ဒီနေ့မှာကျွန်မဘုရားသခင်နိုင်ငံတော်ရဲ့တော့များအကြောင်းကိုကျွန်မပြောသွားချင်တာဖြစ်တယ်။ကျွန်မနဲ့အတူအရင်ဦးဆုံးရှမသက်ခရစ်ဝင်ခန်းကြီး16အငယ်19ကိုအတူတကွဖတ်ရအောင်။ကောင်းကင်နိုင်ငံတော်ဤတော့တို့ကိုလည်းတင့်အားငါပေးမည်။တင်းသည်မြေကြီးပေါ်မှာခြိနှောင်သမျှသည်ကောင်းကင်ဘုံ၌ခြိနှောင်လျက်ရှိလိမ့်မည်။မြေကြီးပေါ်မှာဖြည့်လွတ်သမျှသည်ကောင်းကင်ဘုံ၌ဖြည့်လွတ်လျက်ရှိလိမ့်မည်ဟုမိန့်တော်မူပြီးလေ။အာမင်။မိတ်ဆွေတင့်ရဲ့အသက်တာမြေကြီးမှာခြိနှောင်တဲ့အရာတွေကောင်းငင်မှာခြိနှောင်မယ်မြေကြီးမှာဖြည့်လွတ်တဲ့အရာတွေကောင်းငင်မှာဖြည့်လွတ်မယ်ဆိုရင်ဘဝကဘလောက်ထိကောင်းလဲဟာလေလုယာကျွန်တော်တို့လူဘဝမျိုးကိုလူတိုင်းပိုင်ဆိုင်ခြင်းကြတာဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးဘဝကိုပိုင်ဆိုင်နိုင်ဖို့ရန်အတွက်ကျွန်တော်တို့ဘဝမှာလိုအပ်တဲ့တော့တွေတော့ရှိတယ်ပေထရုကိုဖျားတခင်ပြောတယ်သင်ကအဲ့ဒီတော့ရှိတဲ့အတွက်ကြောင့်မို့လို့မြေကြီးပေါ်မှာခြိနှောင်ရင်ကောင်းငင်မှာခြိနှောင်လိမ့်မယ်မြေကြီးပေါ်မှာဖြည့်လွတ်ရင်ကောင်းငင်မှာဖြည့်လွတ်လိမ့်မယ်အဲ့ကြောင့်ဘုရားသခင်ရဲ့နိုင်ငံတော်ထဲမှာတော့ရီလိုအပ်တာဖြစ်တယ်။ဒီမှာပေထရုကိုယေရှုပြောတဲ့အခါမှာကောင်းငင်နိုင်ငံဤတော့ဒို့ကိုလဲလို့ပြောထားတာဖြစ်တဲ့အတွက်ကြောင့်ဒို့ကိုလဲလို့ပြောထားတာဖြစ်တဲ့အတွက်တော့တချောင်းပဲမဟုတ်။ကောင်းငင်နိုင်ငံမှာတော့ရီအများကြီးလိုအပ်တာဖြစ်တယ်။အိမ်တအိမ်ကိုလူတယောက်ဝင်တဲ့အခါမှာတော့ရီအများကြီးလိုတယ်လို့ပဲ။ဟုတ်တယ်။တကားပေါက် main ဘဝကြီးအတွက်တော့တော့တချောင်းမဲလို့တယ်ဒါပေမဲ့အိမ်ရဲ့အခန်းနေအခန်းနေတစ်ခုချင်းစီတိုင်းအတွက်သူ့ရဲ့တော့နဲ့သူရှိတာဖြစ်တယ်ဒီနေ့ဒီလိုပဲဖယားသခင်နိုင်ငံတော်ရဲ့အခန်းနေအတွက်ဖယားသခင်ပြင်ဆင်ပေးထားတဲ့အခန်းကဏ္ဍတွေအခန်းကဏ္ဍတွေတိုင်းအတွက်သူ့တော့နဲ့သူရှိတယ်ဆိုတာကိုကျွန်တော်တို့တွေ့မြင်ရတာဖြစ်တယ်ဒီနေ့မှာဖယားသခင်နိုင်ငံတော်ရဲ့တော့တွေအသီးသီးကိုကျွန်တော်တို့ဟာသိရှိဖို့ရန်အတွက်လိုအပ်တယ်အဲ့ဒီတော့တွေအသီးသီးတွေကနေပြီးတော့အရေးကြီးတဲ့ foundational ဖြစ်တဲ့တော့အချို့ကိုဒီညမှာကျွန်မဝင်ရသွားချင်တာဖြစ်တယ်တော့တွေအားလုံးကိုပြောမယ်ဆိုရင်တော့ဒီနေ့တရက်ထဲနဲ့လုံလောက်မှာမဟုတ်ဘူးအဲဒါကြောင့်မလို့ဒီနေ့မှာတော့အဲ့ဒီတော့တွေအထဲကနေပြီးတော့အရေးကြီးပြီးအခြေခံကြတဲ့တော့နှစ်ခုအကြောင်းကိုကျွန်မဒီနေ့ညမှာပြောသွားချင်တာဖြစ်တယ်အဲ့ဒီတော့နှစ်ခုကတော့ဆူတောင်းခြင်းတော့နဲ့နှုတ်ကပတ်တော်ဒီဟုတော်တော့ဖြစ်တယ်ဆူတောင်းခြင်းနဲ့နှုတ်ကပတ်တော်တော့အကြောင်းကိုပြောပြသွားခြင်းနဲ့အိမ်တိမ်ကိုဝင်တဲ့အခါမှာပထမဦးဆုံးတကားမကြီးကအရေးကြီးပါတယ်အဲ့ဒီတကားကတော့လူကိုကျန်တဲ့အခန်းနေအားလုံးကို access လုပ်လို့ရဖို့ရန်အတွက်ဖွင့်ပေးတဲ့တကားဖြစ်တယ်အင်းယေရှုခရစ်တော်ကကျမတို့ကောင်းကင်နိုင်ငံကိုဝင်ဖို့ရန်အတွက်ပထမဦးဆုံးတကားဖြစ်တယ်ယေရှုခရစ်တော်အားဖြင့်ပဲယေရှုဒီဟုသောတော့အားဖြင့်ပဲကျွန်တော်တို့ဟာကောင်းကင်နိုင်ငံကိုဝင်စားခွင့်ရတာဖြစ်တယ်အာမင်ဒါပေမဲ့ဒီမှာယုံကြည်သူအချို့ရဲ့အထင်မှားတကြတဲ့အရာတစ်ခုကယေရှုခရစ်တော်ကိုယက်ပြီးရင်ကြံတဲ့တကားတွေအားလုံးကသူ့အလိုလိုပွင့်သွားမယ်လို့လူတွေကထင်ကြတယ်ကြွယ်ဝခြင်းနဲ့ပတ်သက်ပြီးတော့တကားသူ့ဟာသူပွင့်သွားမယ်ဒီခရီးရန်တက်တာအောင်မြင်ခြင်းနဲ့ပတ်သက်တဲ့တကားသူ့အလိုလိုပွင့်သွားမယ်အောင်မြင်ခြင်းနဲ့ပတ်သက်တဲ့တကားသူ့အလိုလိုပွင့်သွားမယ်အဲ့လိုမျိုးထင်ကြမဟုတ်ပါဘူးမိတ်ဆွေယေရှုခရစ်တော်ကကျမတို့ကိုဖခင်သခင်နိုင်ငံတော်တည်းကိုဝင်စားဖို့ရန်အတွက်အခွင့်ပေးတဲ့တော့ဖြစ်တယ်ဟာလေလုယာဒါပေမဲ့ကြံတဲ့တကားတွေတစ်ခုချင်းစီတိုင်းကိုလဲပဲဖခင်သခင်ရဲ့နှုတ်ကပတ်တော်ရဲ့နိယာမနဲ့ခရစ်တော်ဖရာသခင်ပြင်ဆင်ပေးတဲ့နှုတ်ကပတ်တော်ရဲ့နိယာမနဲ့ကျွန်တော်တို့ဟာဝင်ရမှာဖြစ်တယ်။အာမင်။ဒါကြောင့်မလို့အချို့ခရိယန်တွေကယုံကြည်သူတော့မှန်တယ်ခရိယန်တော့ဖြစ်တယ်။ဒါပေမဲ့အဲ့ဒီတကားဝမှာဝင်ပြီးတော့ပဲအဲ့ဒီအဝမှာပဲရက်ပြီးအဲ့ဒီအဝမှာပဲဖျားကြောင်တက်ပြီးအဲ့ဒီအဝမှာပဲတည်သွားတဲ့လူတွေအများကြီးရှိတယ်။တို့ဘဝမှာကြွယ်ဝခြင်းဆိုတဲ့တကားတွေကိုမဝင်လိုက်ရဘူး။အောင်မြင်ခြင်းဆိုတဲ့တကားတွေကိုမဝင်လိုက်ရဘူး။ဘုရားခင်လို့ရှိရဲ့အောင်မြင်တဲ့ခရိယံအသက်တာတွေမှာသွာလာခဲ့မှုမရှိဘူးဆိုတာကျွန်တော်တို့တွေ့မြင်ရတယ်။ဘာကြောင့်မို့လို့လဲ။သူတို့ဟာခရစ်တော်ဘုရားရဲ့နိယာမကိုသဘောမပေါက်ဖဲနဲ့အသက်ရှင်ခဲ့လို့ဖြစ်တယ်။ဒီနေ့မိတ်ဆွေတင့်ကိုယ်တို့ဘုရားခင်အဲ့လိုမဖြစ်စေချင်ဘူး။အာမင်။သူ့နိုင်ငံတော်တွေကတကားတွေကိုသူပေးတဲ့တော့တွေနဲ့ဖွင့်ပြီးတော့ဟာလေလုယာဝင်ဖို့ရန်အတွက်ဖခင်အလိုရှိတာဖြစ်တယ်။ယေရှုကတင့်ကိုလက်ဆွဲပြီးတော့တကားတွေကိုဘယ်လိုဖွင့်ရမလဲဆိုတဲ့တော့ချက်တွေကိုဒီနေ့မှတင့်ကိုစကားပြောမှာဖြစ်တယ်။ဒီနေ့မှတော့နှစ်ခုဖြစ်တဲ့ဆူတောင်းခြင်းနဲ့နှုတ်ကပတ်တော်ဆိုတဲ့တော့အကြောင်းကိုကျွန်မပြောခြင်းလေ။လူတွေကဆူတောင်းခြင်းနဲ့နှုတ်ကပတ်တော်ဖတ်ခြင်းဆိုတဲ့အရာကကျွန်တော်ခရိယန်တွေအတွက်အယံကို
အခြေခံကြတဲ့အရာတစ်ခုအနေနဲ့ပဲသတ်မှတ်ထားကြ။အန်ဒါငါတို့ Sunday School ရဲ့တီးခဲ့ပြီးပြီ။ငါတို့လောက်ရမယ်ဆိုတာသိတယ်။အဲကြောင့်အရန်ကိုအခြေခံကြတာဖြစ်တဲ့အတွက်ကြောင့်တခါတည်းမှအရေးကြီးတယ်လို့မခံစားမိတော့ဒါကြောင့်မလို့ကျွန်မပြောတယ်။ဒီတော့ဟာအရန်ကိုအရေးကြီးတဲ့တော့ဖြစ်တယ်။အဲ့ဒီတော့မရှိဘူးဆိုရင်တကယ်ဘုရားနိုင်ငံတော်ထဲကဘုရားသခင်ပေးခြင်းနဲ့အချို့တော့အရာတွေကိုတင်မရရှိနိုင်မှုဖြစ်တယ်။အာမင်။အဲ့တော့တင်မိဖို့ကြောင့်ဝင်မယ်ဆိုမိဖို့ကြောင့်တော့လို့ရတယ်။မိဖို့ကြောင့်တော့မရှိရင်တင်မမစားလို့ရမှာမဟုတ်ဘူး။တင်အိတ်ချင်နေဆိုရင်အိတ်ခမ်းရတော့လို့ရတယ်။တင်တော့မရှိဘူးဆိုရင်ကျမ်းမြမှာတင်အိတ်ရလိမ့်မယ်။ဒီနေ့ဒီလိုပဲ။တင်ဟာဆုတောင်းခြင်းဆိုတဲ့တော့မရှိဘူးဆိုရင်တင်ဟာနှုတ်ကပတ်တော်ဖတ်ရှုခြင်းဆိုတဲ့တော့မရှိဘူးဆိုရင်တင်ကိုဖျားသခင်ပို့ပေးခြင်းနဲ့ဘဝတတတာလေးကိုတင်သွားနိုင်မှာမဟုတ်ဘူးဖြစ်တယ်။တော်အားလုံးကအတူတူပဲလို့တော့မထင်ပါနဲ့။ကျမတို့အချို့လူတွေကတော်တော်အချို့ရှိရဲ့ဆူတောင်းခြင်းနဲ့ကြွယ်ဝခြင်းရဲ့ကြွယ်ဝခြင်းဆိုတဲ့တကားရဲ့တော့ကိုဖွင့်မို့ရန်အတွက်ကြိုးစားတယ်။မရဘူးဖြစ်တယ်။ကြွယ်ဝခြင်းအတွက်တော့ကကြွယ်ဝခြင်းနဲ့ဆိုင်တဲ့အရာအတွက်ဖခင်ပေးထားတဲ့နေရာမရှိရဲ့ဆူတောင်းခြင်းတစ်ခုရဲနဲ့တော့မရ။ဆူတောင်းခြင်းနဲ့အတူတူကျမတို့ပေးကမ်းခြင်းဆိုတော့တော့ကျမတို့လိုအပ်တယ်။အောင်မြင်ခြင်းအတွက်တော့ကကျမတို့ဆူတောင်းခြင်းနဲ့ပဲမရ။နှုတ်ကပတ်တော်ကိုနေညာမပြတ်ကြည့်ရှုဖတ်ရရမယ်။အောင်မြင်ခြင်းအတွက်ဂုဏ်ပြုခြင်းဆိုတော့တော့လိုတယ်။အောင်မြင်ခြင်းအတွက်ကြိုးစားအားထုတ်ခြင်းဆိုတော့တော့လိုတယ်။ဒါဟာကျမ်းစာရဲ့နေရာမတွေဖြစ်တယ်။အာမင်။အတူတကားအတွက်သူ့ရဲ့တော့ရှိတယ်။ဒီနေ့တော့တွေအထဲမှာဒီဖရာသခင်ကကျမတို့ကိုဆူတောင်းခြင်းနဲ့နှုတ်ကပတ်တော်ဖတ်ရှုခြင်းဆိုတဲ့တော့ကိုလည်းမမေ့လျော့စေခြင်းမူဖြစ်တယ်။ဒီသောနှစ်ခုကကျမတို့ဘဝအတွက်အရန်ကိုအရေးပါတာဖြစ်တယ်။တမန်တော်ဝတ္ထုခန်းကြီး6အငယ်14မှာတမန်တော်တွေကဆုံးဖြတ်ချက်ချတယ်။ကျမနဲ့အတူဖတ်ရအောင်တမန်တော်ဝတ္ထုခန်းကြီး6အငယ်14မှာထိုကာလ၌တပည့်တော်တို့သည်များပြားသည်ရှိသောနေ့ရက်အစဉ်အတိုင်းလုတ်ကြွေးသောအခါဟေလီနှင့်အမျိုးမိုးဆိုးမတို့ကိုမလုတ်မကြွေးဟုထိုအမျိုးသားတို့သည်မြည်သောအခါမြည်တမ်း၍ဟေပြဲလူတို့ကိုအပြစ်တင်ကြ၏ထိုအခါတကြိမ်နှစ်ပါးသောတမန်တော်တို့သည်တပည့်တော်အပေါင်းတို့ကိုခေါ်ပြီးလင်ငါတို့သည်ဖျားသခင်ဤနှုတ်ကပတ်တရားတော်ကိုထား၍ဇပွဲ၌လုတ်ကြွေးမှုကိုမဆောင်တန်းထို့ကြောင့်မြည်အကိုတို့ဝိညာဉ်တော်နှင့်၎င်းပညာနှင့်၎င်းပြည့်စုံလျက်အသေးရှိသောလူ9ယောက်တို့ကိုသင်တို့တွင်ရှာကြလော့ဤအမှုကိုဆောင်ရွက်စေခြင်းကထိုသူတို့ကိုငါတို့သည်ခန့်ကြမည်ငါတို့မူကားဆုတောင်းပထနာပြုခြင်းနှုတ်ကပတ်တရားတော်ကိုဟောပြောခြင်းအမှုတို့ကိုအမြဲပြု၍နေမည်ဟုဆိုကြ၏အာမင်တမန်တော်ခင်မှာအသင်းတော်ကအရန်ကိုကြီးထွားလာတဲ့အခါလိုအပ်ချက်တွေလည်းအရန်ကိုများလာတယ်အောင်မြင်မှုတွေဖြစ်လာတဲ့အခါမှာကျမတို့တွေရဲ့အာယုံစိုက်မှုတွေကအများကြီးအာယုံဆိုင်စရာနေရာတွေရှိလာတယ်ဆိုတာကျမတို့တွေ့ရတယ်။အဲ့ဒီအချိန်လေးမှာတမန်တော်တွေကဆုတောင်းခြင်းအမှုနဲ့နှုတ်ကပတ်တော်ဟောပြောခြင်းအမှုဒီအမှုနှစ်ခုကိုတော့ငါတို့ဟာမယော့ဘဲနဲ့ဆက်ပြီးလွတ်ဖို့ရန်အတွက်ငါတို့ဆုံးဖြတ်တယ်လို့သူတို့ပြောထားတယ်။ဝါအာမင်။ဒီနေ့ညီကောင်မတို့2023မှာအဲ့ဒီဆုံးဖြတ်ချက်ကျမတို့ချဖို့ရန်အတွက်ဖြစ်တယ်။ဘလို့ပဲအလုံများများအောင်မြင်ခြင်းနဲ့အရန်ဘလောက်ပဲရလာကျမတို့မှာအာယုံစိုက်စရာအခြေအနေတွေဘလောက်ပဲများတဲ့အရာတွေရှိလာပါစေဖရာသခင်နှုတ်ကပတ်တော်၌မွေးလျောခြင်းဆုတောင်းပထနာပြုခြင်းကိုငါတို့မလျော့ဘူးလို့ဆုံးဖြတ်ချက်ချရအာမင်အဲ့တော့ကျမတို့အောင်မြင်လာတဲ့အခါမှာဆုတောင်းခြင်းကျမ်းစာဖတ်ခြင်းတွေရော့ဖို့ရန်အတွက်အခြေအနေတွေကများလာတတ်တယ်အလုံးများလာလို့ဆိုတဲ့အကြောင်းပြချက်နဲ့အရင်တုန်းကဆူတောင်းတာတနားရီတောင်းနေဆိုရင်အလုံးရှိတဲ့အတွက်ကြောင့်အချို့တွေက night what short လိုက်တာရှိရဲ့အချို့တွေကစံစာဖတ်ချင်းကိုတပတ်မှတစ်ခါလောက်ပဲလုတော့တာရှိရဲ့အချို့တွေကအောင်မြင်လာတဲ့အတွက်ကြောင့်မို့လို့ဘသူနာမည်ကြီးနော်ချမ်းသာတဲ့တထေးကြီးနဲ့တွေ့ဖို့ရန်အတွက်ရှိလို့အစိုးရမင်းနေနဲ့တွေ့ဖို့ရန်အတွက်ရှိလို့ဆူတောင်းချိန်တွေကို short လိုက်တဲ့သူတွေရှိအဲ့လိုလိုမျိုးလူတွေကျမတို့မဖြစ်ဖို့ရန်အတွက်လိုအပ်တယ်။အာမင်။တမန်တော်တွေကဆုံးဖြတ်တယ်။ဘလို့မျိုးအောင်မြင်မှုတွေရလာပါစေ။အောင်မြင်မှုရလာတဲ့အခါတောင်းဆိုမှုတွေကလည်းများလာတယ်။တောင်းဆိုမှုတွေကယင်းနဲ့မတူတော့လူတွေကပို့ပြီးတော့သူတို့ကိုအာယုံဆိုင်ဖို့ရန်အတွက်လှုပ်ရှားလှုပ်တရားလဲတောင်းလို့တဖြည်းဖြည်းနဲ့ပုံလာတယ်။
ဒါတွေကရှောင်လွဲလို့မရတဲ့ကိစ္စဖြစ်တယ်မိတ်ဆွေတင်းအောင်မြင်လာတဲ့အခါမှာတောင်းဆိုမှုများလာတာကရှောင်လွဲလို့မရတဲ့ကိစ္စဖြစ်တယ်ဒါပေမဲ့ကျမတို့ဘက်မှာတမန်တော်လေးလိုပဲခိုင်မာစွာဆုံးဖြတ်ချက်ချထားဖို့ရန်အတွက်လိုတယ်ဆူတောင်းခြင်းနဲ့ကျမ်းစာဖတ်ခြင်းကိုငါဘလို့အခြေအနေမှာမဆိုငါမလျှော့ဘူးဖြစ်တယ်ဘာကြောင့်မလို့လဲအဲ့ဒီနှစ်ခုကဖယားတကယ်နိုင်ငံတော်ထဲမှာတကယ်ဖယားတကယ်နိုင်ငံတော်ထဲမှာလိုအပ်တဲ့တော့ရဖြစ်နေတဲ့အတွက်ကြောင့်မလို့အရေးပါတဲ့အရာတွေဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ဒီနှစ်ခုမရှိဘဲနဲ့ကျမတို့ဘဝဟာဆက်လက်ပြီးရှေ့ဆက်သွားနိုင်ဖို့ရန်အတွက်မလွယ်ကူဖြစ်တယ်အာမင်ဒါကြောင့်မို့တမန်တော်တွေလိုပဲဆုံးဖြတ်ချက်ချဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအာမင်ဖခင်တခင်ကကျမတို့ကိုဆုတောင်းခြင်းတတာမရောစေခြင်းဒါပေမဲ့လူတွေကအချို့ကအဆုမတောင်းရင်လည်းငါအခုလုတ်တက်နေပြီပဲငါစုမတောင်းရင်လဲတရားဟောတတ်နေပြီပဲငါစုမတောင်းရင်လဲငါမိသားစုအစဉ်ပြေနေပြီပဲစုမတောင်းရင်လဲဝင်ငွေကညော့သွားမှာမှမဟုတ်တာဆိုပြီးချို့ကရှော့လိုက်တဲ့လူတွေရှိရဲ့နှုတ်ကပတ်တော့မဖတ်ရင်လဲငါတိနေပြီပဲဒီစီးပွားတွေငါဘလို့လုပ်ရမလဲဆိုတိနေပြီပဲနှုတ်ကပတ်တော့မဖတ်ရင်လဲငါတရားဟောချက်တွေပြင်ဆင်တက်နေပြီပဲနှုတ်ဘက်တော့မဖတ်ရင်လဲငါ့ကိုလူတွေကတိနေပြီပဲဆိုတော့အတွေးခေါ်တယ်ကျမတို့တွေကနေထုတ်ဖို့ရန်အတွက်လိုအပ်တယ်အာမင်ကျမတို့ဒီနှုတ်ဘက်တော့ကိုချစ်တယ်ဆူတောင်းခြင်းတတာကိုတန်မိုးထားတယ်အဲ့ဒါကိုဘေးအကြောင်းကြောင်းနဲ့မှငါအယော့မခံဘူးလို့ဆုံးဖြတ်ချက်ချရအောင်ဟာလေလုယာအာမင်နော်ဆူတောင်းခြင်းနဲ့နှုတ်ဘက်တော့ဖတ်ခြင်းကိုဘလင်ကျမတို့ဟာအစားထိုးလို့မရဘူးဖြစ်တယ်တဘောကအချို့ကဆူတောင်းအကြည့်ရဲ့နှုတ်ဘက်တော့ဖတ်တဲ့နေရာမှာအားနေအဲ့ဒီတော့ကြမလို့သူကဘာလို့လဲဆိုတော့ငါကဆူတောင်းအကြည့်ရဲ့ဆူတောင်းသူရဲ့ကောင်နှုတ်ဘက်တော့ဖတ်တာငါအားမတန်ဘူးဆိုပြီးတော့ရှော့လိုက်တဲ့လူတွေရှိတယ်။ဒီနှစ်ခုကိုပင်လေပြန်ပြီးတော့နော်အစားထိုးဖို့ရန်အတွက်ကြိုးစားတဲ့သူတွေရှိတယ်။ကြားဘူးတယ်မဟုတ်လားအချို့ကငါတရားဟောတာအားတန်တယ်ဒါပေမဲ့ဆူမတောင်းဆူတောင်းအားမကြည့်ဘူး။အေးမိတ်ဆွေအဲ့ဥစ္စာကကျမတို့အဲ့လိုအကြောင်းပြချက်ပေးဖို့ရန်တော့မဟုတ်ကျမတို့အားနေနေတဲ့ခန္ဓာကိုပို့ပြီးတော့အားကြီးလာအောင်ပြုစုဖို့ရန်တော့ဖြစ်တယ်အာမင်အကယ်လို့ဒီ2023မှာသင်ဟာဆူတောင်းခြင်းမှာအားနေတယ်ကျန်းစာရောသင်ဖတ်တယ်ဒါပေမဲ့ဆူတောင်းခြင်းမှာအားနေတယ်ဆိုရင်အဲ့ဒီခန္ဓာကိုအကြောင်းပြချက်ပေးပြီးတော့ဆက်လက်ပြီးတော့ရော့ရဲစွာထားဖို့ရန်တော့မဟုတ်အဲ့ဒီခန္ဓာမှာဆက်လက်ပြီးတော့ကျမတို့ပြုစုဖို့ရန်တော့ဖြစ်တယ်ဘာကြောင့်မို့လို့လဲဆိုတော့ယေရှုခရစ်တော်ရဲ့အသက်တာမှာပဲလေယေရှုဟာဆူတောင်းခြင်းနဲ့အားကြီးတယ်တစ်ဖက်မှာနှုတ်ကပတ်တော်နဲ့သွာလာခြင်းမှာလည်းအားကြီးတယ်ဆိုတာကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့ဆူတောင်းခြင်းရဲ့အလုလုပေးတဲ့အရာနဲ့နှုတ်ကပတ်တော်ဖတ်ရှုခြင်းအလုလုပေးတဲ့အရာမတူဘူးသူတို့ရဲ့ဖွင့်တဲ့တကားတွေမတူဘူးသူတို့ဟာထိရောက်တဲ့နေရာတွေမတူဘူးဖြစ်တယ်အတင်းကနော်လေ့ကျင့်ခန်းလုပ်တယ်ဆိုပါစို့လက်နဲ့ပတ်သက်တဲ့လေ့ကျင့်ခန်းလုပ်တယ်ဆိုရင်ခြေထောက်ကအလိုလိုနေနဲ့အာတန်လာမှာမဟုတ်တင်ခြေထောက်နဲ့ပတ်သက်တဲ့လေ့ကျင့်ခန်းလုပ်တယ်ဆိုရင်လည်းလက်ကအလိုလိုနေနဲ့အာတန်လာမှာမဟုတ်တင်လက်နဲ့ပတ်သက်တဲ့လေ့ကျင့်ခန်းလုပ်ရင်လက်ကအာတန်လာမှာဖြစ်တယ်ခြေထောက်နဲ့ပတ်သက်တဲ့လေ့ကျင့်ခန်းလုပ်ရင်ခြေထောက်ကအာတန်လာမှာဖြစ်တယ်တကူလုံးလုံးမယ်ဆိုလို့ရှိရင်တကူလုံးအာတန်လာမှာဖြစ်တယ်ဒီနေ့ဒီလိုပဲသင်ဟာစုလေးတောင်းမယ်နှုတ်ကပတ်တော်လေးဖတ်မယ်ဟာလေလုယာဝိညာဉ်တော်နဲ့မိဒဟာယဖွင့်မယ်ဂုံပြုတ်တဲ့အတ္တာရှိမယ်အာမင်သင်ရဲ့ဘဝတတမှာတော့ရီအားလုံးကိုသင်ဟာတကယ်ပဲပိုင်ဆိုင်ပြီးတော့ဖွင့်တတ်မယ်ဆိုရင်သင်ဘဝတတမှာဂန္ဓာတိုင်းဂန္ဓာတိုင်းမှာအောင်မြင်ကောင်းစားတဲ့အတ္တာကိုသင်ရရှိမှာဖြစ်တယ်အာမင်အဲ့တော့ငါဆုတောင်းအကြည့်ရဲ့ကျန်တဲ့ခန္ဓာတွေမှာတော့ငါရွရဲတာဘာမှမဖြစ်ပါဘူးလို့မထင်နဲ့အဲ့ဒီခန္ဓာတွေမှာငါဒီနှစ်မှာအားကြီးအောင်လုပ်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအာမင်တမန်တော်ဝိထုခန်းကြီး18မှာလူတယောက်ရဲ့အကြောင်းကိုကျွန်တော်တို့မြင်တွေ့ရတယ်တမန်တော်ဝိထုခန်းကြီး18အငယ်24နဲ့26မှာကျွန်တော်တို့အတူတကွဖတ်ရအောင်အာပေါလုအမည်ရှိသောအာလီဇနိမြို့သားယူရလူတယောက်သည်အေဖက်မြို့သို့ရောက်လာ၏ထိုသူသည်နှုတ်သက်တိနှင့်ပြည့်စုံ၍ကျမ်းစာ၌အားကြီးသောသူဖြစ်၏ဖျားသခင်ဤဘာသာ၌လေ့ကျက်၍စိတ်အားကြီးသဖြင့်သခင်ဖျားဤအကြောင်းများကိုစိတ်စိတ်ဟောပြော၍ဆုံးမဩဝါဒပေး၏သို့သောယောဟန်ဤဗတ္တိဇံကိုသာသိ၏ထိုသူသည်တရားစည်းရ၌ရဲရင်စွာဟောပြောစာပြုသဖြင့်အကုလနှင့်ပိကိလတို့သည်သူ၏စကားကိုကြားသောအခါသူ့ကိုယူ၍ဖျားသခင်၏ဘာသာတရားကိုတာ၍သေချာစွာသင်ကြားကြ၏အဲ့ဒီမှာနော်နှုတ်သက်တိနဲ့ပြည့်စုံပြီးကျမ်းစာမှာအားကြီးတဲ့လူတယောက်ကိုတွေ့ရတယ်သူနာမည်ကအာပေါလုလို့ခေါ်တယ်အဲ့တော့အဲ့ဒီအာပေါလုကနော်သူက
စကားပြောလဲကောင်းတယ်နှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့လဲ तू ကအာကြီးတယ်နော် तू ဘယ်လောက်ထိစိတ်အာကြီးလဲဆိုလို့ရှိရင် तू ကနော်ဒီအရာနဲ့ပတ်သက်ပြီးတော့လူတွေကိုလဲတေးတေးချာချာပြန်သင်ပေးတယ်ဖခင်သခင်အကြောင်းများကိုစစ်စစ်ဟောပြော၍ဆိုတော့ဒီတန်းစာကို तू ကတေးတေးချာချာပြန်သင်ပေးတာနော် line by line scripture by scripture paragraph by paragraph chapter by chapter လူတွေကိုပြန်သင်ပေးနိုင်တဲ့အစင်တီ तू မှာရှိတယ်ဒါပေမဲ့ तू ဟာယောဟန်ရဲ့ဗတ္တိဇံကိုပဲသိတယ်ကြည့်ပါ तू မှာအားနေတဲ့အရာရှိလားမရှိဘူးလားပြောရှိတယ်နော်အဲ့တော့ तू ကနှုတ်ကပတ်တော်ကိုတော့သိတယ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံကိုမသိဘူး तू ကနှုတ်ကပတ်တော်ကိုတော့သိတယ်ဒါပေမဲ့ဘုရားသခင်ရဲ့ဝိညာဉ်မွေလျောခြင်းဘုရားသခင်ရဲ့ intimacy မိတ္တဟာယဖွဲ့ခြင်းဘုရားသခင်ထံမှာတိုးမီဆူတောင်းခြင်းစတဲ့အသက်တာမှာအားနေတယ်ဆိုတာကိုလူနှစ်ယောက်ကတွေ့နော်သူတို့နှစ်ယောက်ကတော့အာကုလနဲ့ပစ်ကီလာတို့ဖြစ်တယ်ဒီနှစ်ဦးကဒါကိုတွေ့တဲ့အခါမှာဘာလုပ်လဲဆိုသူ့ကိုခေါ်ပြီးတော့သူ့ကိုယူ၍ဘုရားသခင်ဤတရားကိုဘာသာတရားကိုတာ၍ပြောပါအောင်တာ၍အာမင်တာ၍သေချစွာတာ၍သေချစွာသင်ကြားကြ၏ဒီနေ့ကျွန်တော်တို့ဘဝသက်တာထဲမှာတာ၍သေချစွာသင်ကြားခြင်းခံရမယ့်ကဏ္ဍတွေဘာတွေလိုအပ်နေလဲဒင်းနှုတ်ကပတ်တော်ဖတ်ခြင်းနေတရားဟောချက်တွေနားထောင်ခြင်းနေလေလာတရားနော်ကျမ်းစာကိုလေလာခြင်းနေမှာသင်အရန်အားကြီးတယ်အပေါလူလိုပဲဒါပေမဲ့ဘုရားနဲ့မိသားရဖွဲ့ခြင်းဆူတောင်းခြင်းမှာအချိန်ယူခြင်းနေအားနေနေတယ်ဆိုရင်ဒီတာ၍သေချာစွာသင်ယူရမယ့်အချိန်ရောက်ပြီဖြစ်တယ်။ကျမတို့ရဲ့အားနေတဲ့အရာကိုဒီတိုင်းမထားထားပါနဲ့။အဲ့ဒါငါ့ကိုခေါ်ခြင်းမရှိလို့အဲ့ဒါငါ့ကိုဘုရားတခင်ခေါ်ရမို့မဟုတ်ဘူးမိတ်ဆွေ။အဲ့ဒါကျမတို့ခေါ်ခြင်းမရှိရမို့ကျမတို့အားနေနေတဲ့ကဏ္ဍဖြစ်တယ်။ကျမတို့အားနေတဲ့ကဏ္ဍဘာလဲဆိုတာကျမတို့သိပြီဆိုရင်အဲ့ဒီကဏ္ဍကိုပြန်လည်ပြီးတော့အားကြီးလာဖို့ရန်အတွက်တည်ဆောက်ရမှာဖြစ်တယ်။သင်ဂျင်မှာတော့ပြီးတော့သင် sorry ဆိုလို့ရှိရင်တင်ချောက်ကအားနေနေတယ်ဆိုရင်အဲ့ဒီအပိုင်းမှာပို့ပြီးတော့အားဆိုင်ပြီးတော့ကစားဖို့ရန်အတွက်နော်ထရိနာတွေကတင့်ကိုပြောမှာနင်းနေဒီလိုပဲတင်ကိုယ်တိုင်ကနှုတ်ကပတ်တော်မှာအားကြီးပြီးတော့ဆူတောင်းခြင်းမှာအားနေနေဆိုအဲ့ဒီကဏ္ဍကိုတင်ဟာဒီနှစ်မှာအားကြီးလာအောင်လှုပ်ဆောင်ဖို့ရန်အတွက်ဖြစ်တယ်အာမင်ဟာလေလုယာအာမင်ဖခင်တခင်ကျမတို့ကိုနော်ဒီလိန်ကိုကိုကိုလိန်ညာတဲ့အထဲထဲမှာမနေစေခြင်းမူကိုကိုကိုလိန်လေလက်ဖျားတဲ့သူမဖြစ်စေခြင်းမူအဲ့ဒါငါခေါ်ခြင်းမရှိလို့ဆိုတဲ့ဟာမျိုးတွေငါလုံနိုင်မှာမဟုတ်ပါဘူးဆိုတဲ့ဟာမျိုးတွေနော်ကျမတို့ဩဒါငါလိုင်းမဟုတ်ဘူးဆိုတဲ့တတ်မှတ်ချက်မျိုးတွေအဲ့ဒါတွေကိုကိုလိန်လေနေရဖြစ်တယ်ဖျားတခင်ပြောတဲ့အရာလည်းမဟုတ်ဒါ basic ဖြစ်တယ်ဆူတောင်းခြင်းဟာအခြေခံဖြစ်တယ်ယုံကြည်သူတိုင်းကဆူတောင်းခြင်းမှာအားကြီးဖို့ရန်အတွက်လိုတယ်တဲ့အားနေနေဆိုရင်အဲ့ဒီအရာကတဲ့အားကြီးအောင်ပြန်လုပ်ဖို့လိုတဲ့ခန္ဓာဖြစ်တယ်။အာမင်ငါလိုင်းမဟုတ်လို့ဆိုရဲအကြောင်းပြချက်နဲ့ကျမတို့ကိုယ့်ကိုနှစ်သိမ့်ထားဖို့ရန်တော့မဟုတ်။အာမင်အဲ့တော့ကျမတို့ကိုယ့်ကိုအာမနာတန်ဝေဖန်တတ်ဖို့လိုတယ်။ကိုယ့်ကိုအာမနာတန်ထောက်ကြည့်ပြီးတော့ငါဘေးကန္ဓာတွေမှာအားနေနေလေကိုယ့်ကို reflection ပြန်လုပ်ဖို့ရန်တော့လိုတယ်။လုပ်ပြီးလို့ရှိရင်လည်းကျမတို့အားကြီးလာဖို့ရန်တော့အဲ့ဒီကန္ဓာအတွက်အချိန်ပေးပြီးတော့ပြုစုဖို့ရန်တော့လိုတာဖြစ်တယ်။အာမင်အဲ့တော့ကျမတို့ရဲ့အထဲထဲမှာဒီအပေါ်လို့ကတိတ်ကောင်းတဲ့အချက်ကတော့ဘာလဲဆိုတော့ तू မသိတဲ့အရာကို तू တင်ယူဖို့ရန်အတွက်ဆုံးဖြတ်တာအာမင်လူတော်တော်များများကကိုမသိတဲ့အရာကိုတင်ယူရမယ့်အစားနော်ကိုသိတယ်လို့လို့နဲ့ဟန်ဆောင်ပြီးတော့နေပြီးတော့ဘေခီးမှမရောက်တဲ့လူတွေအများကြီးပဲကျမတို့အိတ်ဖွဲထဲမှာမပါပါစေနဲ့အာမင်ကျမတို့ဟာတင်ယူဖို့ရန်အတွက်အများထဲမှာလွယ်ကူတဲ့သူဖြစ်ပါစေအကျိုးလူတွေကအခုမှစပြီးအမှုတော်ဆောင်တာပဲရှိသေးတယ်မသိရင်တို့အားလုံးသိသွားတယ်လို့ပဲဗျာဒါငါအားလုံးသိသွားတယ်ငါမသိတဲ့အရာမရှိတော့ဘေးဆရာမပြောတာလက်မခံတော့ဘယ်သူမှသင်ပေးလို့မရတော့မဟုတ်ဘူးတာ၍အာမင်သေချစွာသင်ကြားခြင်းခံယူဖို့ဖြစ်တယ်ကြောင်တာ၍သေချစွာငါသင်ယူအောင်မယ်အာမင်အဲ့တော့ကျမတို့အခုချိန်ထိပင်လေကျမကိုယ်တိုင်ဘုရားသခင်ထံမှာအမြဲတမ်းတောင်းဆိုရဲကိုရောတမျိုးအားနေတဲ့ခန္ဓာတွေကိုရောတမျိုးဖွင့်ပြပါတမျိုးသင်ပေးပါကျမမသိတာတွေအများကြီးရှိသေးတယ်ကျမအားလုံးသိပြီလို့ကိုယ့်ကိုခံယူတဲ့နေ့ကကျမကိုကျမဒုက္ခပေးတဲ့နေ့ပဲဖြစ်တယ်
ကျမသိရတယ်ဒါကြောင့်မို့ကျမအမြဲတမ်းမဖရားတခင်ကျမကိုထပ်ပြီးသင်ပေးဖို့ကျမတောင်းဆိုတယ်ကျမရဲ့အားနည်းချက်တွေကိုကျမအာမနာတဲ့ဝေဖန်ဖို့အတွက်ကျမဝင်မလေးဘူးဖြစ်တယ်ဘာကြောင့်မို့လို့လဲဆိုအဲ့ဒါကျမကိုတိုးတက်စေတယ်အဲ့ဒါကျမကိုဖရားတခင်အလိုရှိရပြည့်စုံတဲ့အသက်တာထဲမှာအသက်ရှင်နိုင်ဖို့ရန်အတွက်ဖြစ်စေတယ်အာမင်ကျမတို့အသက်တာမှာတင်ယူမှုဘယ်တော့မှမရက်ပါနဲ့ကြောင်တစ်ခုခုတင်ပြီးသွားလို့တင်ယူမှုရက်သွားတာမျိုးမလုံးနဲ့။ဆရာတယောက်ရဲ့ course တွေပြီးသွားလို့တင်ယူမှုရက်သွားတာမျိုးမလုံးနဲ့။ငါအားလုံးတည်သွားပြီလို့မထင်နဲ့။အဲ့လိုမျိုးကိုယ့်ကိုယ်ထင်တဲ့မိုက်မဲတဲ့လူပဲဖြစ်တယ်။ကျမတို့ဖရားတခင်တင်ပေးစရာအများကြီးရှိသေးတယ်။ကျမပစပြီးတော့အမှုတော်ဆောင်တဲ့အချိန်မှာကျမတန်ရှင်သောဝိညာဉ်တော်ရဲ့ဗတိဇံကျမစပြီးတော့ရလာတယ်။အဲ့ဒီအချိန်မှာကျမတည်တာအားလုံးပြီးသွားပြီလို့ထင်တာ။ဟာဝိညာဉ်တော်တည်တဲ့ငါတော့တော်တော်ဆရာကြီးပဲပေါ့။ကျမအမှုတော်ဆောင်တဲ့လူတွေအခြားသောဘာသာစကားတွေရကြတယ်။ဝိညာဉ်တော်ရဲ့အထဲမှာလဲကြကြတယ်။ဟာကျမအဲ့ဒါကိုမြင်တဲ့အခါမှာအဲ့ဒီအချိန်မှာကျမလိုမျိုးလုတဲ့လူတွေတိတ်မရှိသေးဘူး။ကျမကိုကျမတော့တော်တော်လေးကိုဂုဏ်ယူတာဖြစ်တယ်။ဒါပေမဲ့ဖရားတကယ်ကျမကိုထပ်ပြီးတော့သင်ပေးတဲ့အရာတွေရောက်လာတယ်။ဆရာကြီးဦးဇင်လာတို့မလေးရှားရောက်လာတဲ့အခါ deliverance ဖြစ်တယ်။ဟာအဲ့ဒီအခါမှာကျမစပြီးတော့တိလာတယ်။ငါမတိသေးတဲ့အရာတွေရှိနေသေးတာပဲ။ကျမနှိမ်ချပြီးတော့သင်ယူရတယ်။ကျမတိထားတာနဲ့ကျမလုံလောက်ပြီလို့ကျမသတ်မှတ်လို့မရဘူး။ဘာကြောင့်မို့လို့လဲဆိုတော့အဲ့ဒီဆရာကြီးပြောတဲ့အပိုင်းနဲ့ကျမလုံးဝကိုမတိသေးတာ။ကျမရဲ့မာနတော့နည်းနည်းတော့ထိခိုက်တာပေါ့။ဒါပေမဲ့မိတ်ဆွေတိလာကျမအသက်တာထဲမှာအဲ့ဒီအရာနဲ့ဆိုင်နဲ့ဘိတ်သိမ့်ချင်ရဖို့ရန်အတွက်ဖြစ်လာတယ်။သင်နှိမ်ချလေးလေးသင်ယူလေးလေးခံယူတတ်လေးလေးသင်ဟာပို့ပြီးတော့အဲ့ဒီဘိတ်သိမ့်တွေသင်ပွားသက်သားထဲမှာတိုးတက်လေးလေးဖြစ်တယ်။အာမင်။အဲ့ဒါကျွန်မ deliverance နဲ့ပတ်သက်တဲ့ anointing တွေကျွန်တော်တို့အသင်းတော်တွေကိုရောက်လာတယ်။အဲ့ဒါကျွန်မတော်တော်လေးပြည့်စုံလာပြီလို့ကိုယ့်ကိုယ်ထင်တယ်။ဒါပေမဲ့ဖရားသခင်ထပ်ပြီးတော့ကျွန်မကိုဖွင့်ပြတယ်။တရက်မှာကျွန်မစင်ကာပူနိုင်ငံမှာ conference တစ်ခုသွားတက်တဲ့အခါမှာဖရားရဲ့ဘုန်းတော်နဲ့နမိတ်အကြောင်းအဲ့မှာပြောတယ်ကျမတခါမှမကြဘူးဖြစ်တယ်ကျမတန်ရှင်သောဝိညာဉ်တော်နဲ့ယဉ်နေတယ်ကျမနတ်ဆိုးတွေထွက်တာတွေကျမမြင်ရတယ်အသင်းတော်တွေမှလည်းတန်ရှင်သောဝိညာဉ်တော်လှုပ်ရှားတယ်ဒါပေမဲ့တာပြီးတိတ်သီးတဲ့ဖရာသခင်ရဲ့ဘုန်းတော်နယ်နမိတ်ကိုကျမမသိဘူးအဲ့ဒီသင်တန်းမှာကျမသွားတဲ့အခါမှာလူတွေကလက်တင်စရာတော့မလိုဘူးဖရာရဲ့ဘုန်းတော်နယ်နမိတ်တက်ရောက်တဲ့အခါမှာငိုတဲ့လူကငိုယီတဲ့လူကယီလိမ့်တဲ့လူကလိမ့်လူတွေကအသက်တာတွေကိုဖရာသခင်အတွက်လုံလုံစက်ကကြတာတွေကျမကိုယ်တိုင်ပင်လေဖရာသခင်ဘုန်းတော်မိတော့ခံစားပြီးတော့တကယ်ယေရှုနဲ့မျက်နှချင်းဆိုင်တွေ့ရတဲ့အခြေအနေမျိုးတွေကျမဘဝတတာတွေမှာခံစားလာရအဲ့ဒါကိုကျမမြင်တဲ့အခါဟာငါဘာမှမသိသေးဘူးပဲဆိုတော့ကျမကိုကျမသဘောပေါက်လာတယ်။ဟာလေလုယ။အဲ့ဒီနေ့မှကျမဖရာသခင်ထံကနေပြီးကျမတောင်းဆိုရဲကိုတော့တမီးမသိသေးဘူးတမီးကိုသင်ပေးပါ။မိတ်ဆွေကိုကိုမသိဘူးလို့ပြောရတဲ့အခါမှာနာကျင်မှုတော့ရှိတယ်။ပြီးတော့သင်ထပ်ပြီးတော့သင်ယူမှုတွေလုပ်ရတဲ့အခါမှာအားစိုက်ထုတ်ရတာတွေတော့ရှိတယ်။ပင်မန်းနာတွေတော့ရှိတယ်ဒါပေမဲ့အဲ့ဒီကတိကအောက်ဖြစ်စရာအခြေအနေတွေအားစိုက်ထုတ်ရတဲ့အရာတွေစူးစားရတဲ့အရာတွေကိုလွတ်ဖို့ရန်အတွက်ဆန္ဒရှိပါအားပေးခြင်းလေဘာဖြစ်လို့လဲဆိုသင်ဘဝကိုမတူတဲ့ဘဝကိုအဲ့ဒီအရာတွေကပို့ဆောင်ပေးတာဖြစ်တယ်အာမင်အဲဒါမို့နှိမ်ချရတဲ့အရာအပေါ်မှာကျွန်တော်ကအယမ်းကြီးငါမလုံနိုင်ဘူးမလုံချင်ဘူးဆိုတဲ့စိတ်မျိုးမရှိပါနဲ့နှိမ်ချရဖို့ရန်အတွက်ကြုံလာရတဲ့အခါမှာနှိမ်ချလိုက်စမ်းပါ။ဒါနှိမ်ချလို့ရှင့်ဘုရားကတင်းကိုထပ်ပြီးတော့ချီးမြှောက်มาဖြစ်တယ်။ hallelujah 2019မှာဘုရားတခင်ကျွန်မကိုပြန်ပြီးတော့နောက်ထပ်သတင်းစကားသူ့ရဲ့နိုင်ငံတော်နဲ့ဆိုင်တဲ့သတင်းစကားကြွေဝါခြင်းနဲ့ဆိုင်တဲ့သတင်းစကားကိုစပြီးတော့ကျွန်မတို့ကိုပေးလာတယ်။အဲ့ဒီမတိုင်ခင်တုန်းကကျွန်မတို့ကမှုတော်ဆောင်ဆိုတော့အဖိုးခပေးရမယ်ကြွေဝစရာမလိုဘူးဒီလိုမျိုးစင်းရတာဖရားတို့အဖိုးခပေးတာလို့ကိုယ့်ကိုခံစားခဲ့တာဖြစ်တယ်ကြွေဝနေတဲ့လူတွေတော့မှသိပ်ပြီးတော့မျက်စိထဲမှာမကြည့်ဘူးဒါပေမဲ့2019မှာဖရားသခင်ဆက်ပြီးတော့ကျမတို့စကားပြောလာတယ်ဖရားသခင်ကြွေဝခြင်းဖိတ်သိမ့်ခြင်းကိုမြေကြီးပေါ်မှာဖရားခင်ဆေလွတ်ခြင်းတယ်ကျမရဲ့ဝိညာဉ်ကောင်းဆောင်ကိုရိုင်းကျမတို့ကိုဒီနေရာတွေနဲ့ပတ်သက်ပြီးတော့ဝေငှတယ်ကျမတို့ကဘာရဲ့နော်ဒီကဘာမှာဖရားဖိတ်သိမ့်တဲ့ခေါင်းဆောင်ကြီးတွေထံကနေလေဒီ message တွေ2019မှာတွင်ကျမတို့ကြားရကျမသိတယ်အထဲထဲမှာငါ့ကိုဖရားသခင်ကငါခံယူခဲ့တဲ့အရာနဲ့မတူတဲ့နယ်ပယ်တစ်ခုကိုငါ့ကိုခေါ်သွားခြင်းပြီအဲ့မဲ့မိတ်ဆွေကျမရဲ့မာနတော့ထိခိုက်တာဖြစ်တယ်ကျမရဲ့အထဲထဲမှာတသက်လုံးကျမခံယူထားတဲ့အတွေးတွေကျမကိုမှန်လာပြီလို့ထင်ထားတဲ့ခံယူချက်တွေအများကြီးတော့ဖြိုချဖျက်ဆီးခြင်းခံရတာဖြစ်တယ်ဒါပေမဲ့မိတ်ဆွေတိလားအဲ့ဒီအရာကကျမဘဝကိုခရစ်တော်နဲ့ပို့တူလာဖို့ရန်အတွက်ပြုပြင်ပေးတာဖြစ်တယ်အဲကြောင့်မို့ကျမအဲ့မှာစပြီးတော့ဘုရားသခင်ရဲ့ကြွယ်ဝခြင်းနဲ့ဆိုင်တဲ့နှုတ်ကပတ်တော်တွေကျမပြန်ပြီးတော့လေ့လာတယ်
โอ้โหพญาทิคินอ่ะตะเกเวตุ๊ยลูริโกจ่วยวะเซได้พญาบาล่ะจ่วยวะเซฉินได้พญาบาล่ะจ่วยวะบ่ยันตรลุบไปနိုင်ได้พญาทิคินมาล่ะจม้าซาตินပြီးတော့သိရှိလာရတာဖြစ်တယ်ฮาเลลูยาจม้าပြောခြင်းเนี่ยအရာမိတ်ဆွေจม้าတို့อ่ะတစ်ခုခုကိုတည်ထားပြီးပြီးဆိုရင်အဲ့ဒီနေရာမှာပဲရက်သွားဖို့ရန်တော့မဟုတ်ตา၍သိချာစွာသင်ကြားဖို့ရန်တော့ဖြစ်တယ်จม้าတို့အားနေနေတဲ့ခန္ဓာတွေကကျမတို့ရဲ့ line မဟုတ်ဘူးလို့ပြောလို့မရအောင်အဲ့ဒီနေရာတွေမှာကျမတို့အား site ဆိုတာတင်ယူမှုမလုပ်သေးလို့ဒါဖြစ်တယ်အာမင်အကယ်လို့ဒါတင်နေကျမတို့တင်ယူဖို့ရန်အတွက်ဆန္ဒရှိမယ်ဆိုရင်ဘုရားခင်ကျမတို့တစင်မီတစင်တစင်မီတစင်ဆွဲခေါ်သွားမှာဖြစ်တယ် hallelujah hallelujah အာမင်အဲ့တော့သင်ကဆူတောင်းခြင်းမှာအားကြီးရဲ့နှုတ်ကပတ်တော်မှာအားနေတယ်ဆိုနှုတ်ကပတ်တော်နဲ့အချိန်ယူခြင်းတွေမှာအားကြီးလာဖို့ရန်အတွက်ပြင်ဆင်ပါအာမင်ဒါကနှုတ်ကပတ်တော်နဲ့အချိန်ယူရမှာအားကြီးရဲ့ဒါပေမဲ့ဘုရားတခင်နဲ့ယဉ်ဒီကျွမ်းဝင်ခြင်းဆူတောင်းခြင်းဝိညာဉ်တော်နဲ့မိသားယဖွဲ့ခြင်းတွေမှာအားနေတယ်ဆိုရင်အဲ့ဒီကဏ္ဍတွေမှာဒီနှစ်မှာအားကြီးစွာနဲ့ဘုရားနဲ့အချိန်ယူဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာယေရှုရဲ့တက်တာကိုကြီးကြီးရဲ့အခါမှာယေရှုကနှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့လေအယံကိုလေးနက်မှုရှိတယ်ဆိုတာကျမတို့တွေ့ရတယ်ကျမနဲ့တူရှင်လူကခရစ်ဝင်ခန်းကြီး2အငယ်42ကနေ52ကိုအတူတူကဖတ်စီခြင်း ਨੇ ရှင်လူကခရစ်ဝင်ခန်းကြီး2အငယ်42ကနေ52ယေရှုသည်12နှစ်ရှိသောအခါပတ္တခါပွဲထုံးစံအတိုင်းယေရုရှလင်မြို့သို့တက်ကြ၏ပွဲနေ့ရက်လွန်ပြီးမှမိဘတို့သည်ပြန်ကြလင်သူငယ်ယေရှုသည်ယေရုရှလင်မြို့၌နေရစ်လေယောသနှင့်မေရိုသည်ထိုအကြောင်းကိုမသိအပေါင်းဖော်စုထဲမှသူငယ်ပါသည်ဟုစိတ်ထင်နှင့်တနေ့ခီးသွားမိလေအဆွေအမျိုးအတိအကျွမ်းတို့တွင်ရှာ၍မတွေ့သောအခါယေရုရှလင်မြို့သို့ပြန်၍ရှာကြ၏သူငယ်မူကားဗိမ္မာန်တို့၌ဆရာများအလယ်မှထိုင်၍ထိုသူတို့နှင့်ဆွေးနွေးမေးမြန်းလျက်ရှိသည်ကိုမိဘတို့သည်၃ရက်ကြာမှတွေ့ကြ၏ဝါမိဘတွေကယေရှုကိုယေရုရှလင်မှာကြံခဲ့တာမသိဘယ်နှစ်ရက်တောင်မှယေရုရှလင်မှာယေရှုကနေခဲ့လဲဆိုရကြောင်နေခဲ့အချားလို့ပြီးတော့တငယ်ချင်းနေနဲ့ဆော့ပြီးနေခဲ့တာမဟုတ်ဘူးဗိမာန်နိုးထဲမှာတကယ်ချမ်းပြူစရာတွေနဲ့ဆွေးနွေးမေးမြန်းနေတယ်သူကြည့်တိကျင်နာတွေလည်းသူမေးတယ်သူနားလေထားတဲ့အရာတွေလည်းသူတို့ကိုပြောပြပြောရမယ်ဆိုလို့ရှိရင်ယေရှုက12နှစ်အရွယ်တည်းကနှုတ်ကပတ်တော်ကိုအယံကိုလေးနက်နေပြီဆိုတာကျွန်တော်တို့တွေ့ရ12နှစ်အရွယ်တည်းကမိဘနဲ့တော့မလိုက်အားပဲနဲ့ကျမတို့ဆိုရင်အခုအသက်20 30အထိမိဘနဲ့မခွဲချင်တဲ့လူရှိသေးရဲ့နော်အဲ့မဲ့ယေရှုကမိဘနဲ့ခွဲပြီးတော့ဘာသွားလုပ်နေရလဲအလုပ်သွားရှာတာမဟုတ်ဘူးမိဘနဲ့ခွဲပြီးတော့နှုတ်ကပတ်တော်ကိုသွားပြီးတော့ဆွေးနွေးနေတာဒီနေ့ဘယ်နှယောက်အဲ့လိုမျိုးလူရှိလဲမိဘနဲ့ခွဲပြီးတော့နှုတ်ကပတ်တော်ကိုလေးလာတနေ့ကဘသူနဲ့မှတော့စကားမပြောအောင်နှုတ်ကပတ်တော်ကိုလေးလာတငယ်ချင်းတွေနဲ့ခွဲပြီးတော့နှုတ်ကပတ်တော်လေးလာဘယ်နှယောက်ရှိလဲအဲ့လိုမျိုးလို့ယေရှုခရစ်တော်အဲ့လိုမျိုးဖြစ်တာတရက်မို့နှစ်ရက်မို့သုံးရက်လုံးလုံးဗိမ္မာန်တော်မှာထိုင်ပြီးတော့မနက်ကနေညအထိနေတိုင်းသူ့နားမှာလူရှိလားမရှိလားသူမသိဘူးသူမိဘတွေသူ့ကိုခွဲထားပြီလားဆိုတော့လေငိုဖို့လည်းသူမသိအဲ့လိုသိစေချင်တဲ့ယေရှုဟာလူစားတိကိုခံပြီးမြေကြီးကိုလာတာဖြစ်တယ်အာမင်အဲ့ဒါကြောင့်မလို့သူဟာကုလသူငယ်အရွယ်မှာဆိုလေတကယ်သူငယ်တယောက်လိုပဲဖြစ်ပါဒါပေမဲ့သူဟာဘလောက်ထိနှုတ်ကပတ်တော်ကိုစိတ်အားကြီးလဲဆိုရင်မိဘကိုတတိယကောင်းမနောက်သူမသိတော့နှုတ်ကပတ်တော်ဆွေးနွေးနေတယ်ဝါဟာလေလုယာအဲ့နဲ့မာရိယဘာပြန်ပြောလဲသူငယ်မူကားဗိမ္မာန်တော်မှာဆရာများအလယ်မှာထိုင်၍သူတို့နဲ့ဆွေးမေးမေးမြန်းကြသည်ကိုမိဘတို့သည်သုံးရကြာမှတွေ့ကြ၏သူ၏စကားကိုကြားသောသူအပေါင်းတို့သည်သူ၏ပညာကို၎င်းစကားဖြေကို၎င်းအံ့ဩကြ၏တဘောကယေရှုကအဲ့ဒီစနေနဲ့မတိုင်ခရေကဘင်းလင်နှုတ်ကပတ်တော်နဲ့ယဉ်နီးနေပြီးသားဖြစ်တယ်။အာမင်။ကျွန်တော်တို့စနေနဲ့တော့ဘာတွေသိလဲ။ကာတွန်းနေနော်။ကျွန်တော်တို့စနေနဲ့အရွယ်တော့အသိတာကယူဘောစန်းစာအုပ်မပြောနဲ့ဟဲ့လား။ဘာစာအုပ်တွေကာတွန်းစာအုပ်တွေဟာသားစာအုပ်တွေနော်ဒါတွေပဲသိမှာ။အဲ့မယေရှုကစနေနဲ့အရွယ်မှာခရေကနှုတ်ကပတ်တော်ကိုသူပဲသိတာမကောက်ကျမ်းပြုစရာတွေကိုပဲလင်ဟာဆိုပြီးတော့ပြန်ဖြစ်စေလောက်တဲ့အထိဝါကျမ်းပြုစရာတွေကိုပဲလင်ဝါဆိုပြန်ဖြစ်စေလောက်တဲ့အချိန်နေတိတိ
နေကျွတ်ပြောရင်စံစာရင်တည်ရမကောင်းမို့မို့စံစာတည်ဖို့ရန်အတွက်လိုတယ်အာမင်ယေရှုဟာကျမ်းပြုစရာတွေကိုပင်လေအံ့အားသင့်စေတဲ့အထိနှုတ်ကပတ်တော်နဲ့အကျွမ်းဝင်တဲ့ပုံကိုတရားဖြစ်တယ်ဟာလေလုယာနှုတ်ကပတ်တော်ကိုကျမတို့ပို့ပြီးကျွမ်းဝင်မှုရန်အတွက်လိုတယ်အာမင်မိဘတို့ဒီသားကိုမြင်လင်မိမောတွေ့ဝေ၍မေတော်ကငါတာအဘေးကြောင့်ငါတို့အားဤသို့ပြုရသည်နီညှိုးငယ်သောညှိုးငယ်ကြောင့်ကြသောစိတ်နှင့်မိဘတို့သည်မောင်ကိုရှာကြပြီဟုဆိုသောယေရှုကမိဘသည်အဘေးကြောင့်ကျွန်ုပ်ကိုရှာရပါသည်နီအကျွန်ုပ်သည်အဘိုင်းအိမ်၌နေရသည်ကိုမသိပါသလိုဟုပြောဆိုလေအဘိုင်းအိမ်မှာနေရင်ဘာလို့လဲနှုတ်ကပတ်တော်လိုတယ်ဟာလေလုယာဒါကြောင့်မလို့မိတ်ဆွေဖခင်တခင်နိုင်ငံတော်ထဲမှာနှုတ်ကပတ်တော်ဟာတော်ဖြစ်တယ်အာမင်နှုတ်ကပတ်တော်နဲ့အချိန်ယူခြင်းကအရေးကြီးရယ်ထိုသူတို့သည်ထိုစကားကိုနားမလဲကြထိုနောက်ယေရှုသည်မိဘတို့နှင့်အတူသွား၍နာဇရက်မြို့သို့ရောက်၍သူတို့စကားကိုနားထောင်လျက်နေ၏ထိုအကြောင်းအရာအလုံးစုံတို့ကိုမေတော်သည်နှလုံးထဲ၌မှတ်ကြုံးလေယေရှုသည်လည်းအစဉ်အတိုင်းကြီး၍ပညာတိုးပွားလျက်ဖယားသခင်ရှိလူတို့ရှိမှမျက်နာရတော်မူ၏ဟာလေလုယာယေရှုသည်အစဉ်အတိုင်းကြီး၍ပညာတိုးပွားလျက်ဘာကြောင့်မလို့ယေရှုကအစဉ်တိုင်းကြီးတဲ့ grow ဖြစ်လာတယ် wisdom နဲ့ပြည့်ဝလာတယ်လူတွေရှေ့မှာမျက်နာရတယ်ဖခင်သခင်ရှေ့မှာလည်းမျက်နာရတယ်လူတယောက်ဘာကြောင့်ဖြစ်လာတာလဲမိတ်ဆွေသူကနှုတ်ကပတ်တော်နဲ့ကြီးထွားတဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်ဟဲ့အလိုလိုနေရင်းနဲ့တော့ပညာရလာမှာမဟုတ်အလိုလိုနေရင်းတဲ့လူတွေရှိမှမျက်နှာသာရလာမှာမဟုတ်ဘူးမိတ်ဆွေတင်ပေါ်တတ်တာတွေမှာလူရှိမှမျက်နှာရတဲ့သူဖြစ်ချင်တယ်ဝိညာဉ်ရနယ်ပယ်မှာမျက်နှာရတဲ့သူဖြစ်ချင်တယ်တင်ပေါ်တတ်တာမှာအဲ့ဒီတော့ကိုတင်ဖွင့်ချင်တယ်ဆိုရင်တော့ကနှုတ်ကပတ်တော်နဲ့ကြီးထွားခြင်းဖြစ်တယ်နှုတ်ကပတ်တော်ကိုလေးနက်ခြင်းဖြစ်တယ်နှုတ်ကပတ်တော်ကိုနေညာမပြတ်ကြည်ရှုဖတ်ရရမယ်ယောရှုကိုဖျားခင်ပေးခဲ့တာဖြစ်တယ်အဲ့ဒီနေရာမှာနှုတ်ကပတ်တော်နဲ့အချင်းယူခြင်းကတင်းကိုလူရှိမှာအောင်မြင်စေတယ်တင်းကိုပညာကိုဖျားခင်ပေးมาဖြစ်တယ်အာမင်ဟာလေလုယာအဲ့ယေရှုကလူဇာတိခံတဲ့အချိန်မှာသူကိုယ်တိုင်နှုတ်ကပတ်တော်ကိုလေးမြတ်တယ်ကျမတို့လည်းပဲနှုတ်ကပတ်တော်ကိုလေးမြတ်ဖို့ရန်အတွက်လိုအပ်တယ်ယေရှုကငါအားလုံးသိပြီဆိုတဲ့ပုံစံနဲ့မနေပါဘူးတကယ်လို့သူကိုယ်တိုင်နှုတ်ကပတ်တော်ဖြစ်တယ်သူကိုယ်ရဲ့နှုတ်ကပတ်တော်ဖြစ်တယ်။ငါအားလုံးသိပြီဆိုတဲ့ပုံစံမျိုးနဲ့ယေရှုမနေဘူးဖြစ်တယ်။နှုတ်ကပတ်တော်ကိုတန်ဖိုးထားတယ်။နှုတ်ကပတ်တော်ကိုဝေငှနေတယ်။နှုတ်ကပတ်တော်ကိုလူတွေရဲ့အသက်တာတွေကိုတိဆောက်ပေးနေတယ်။ဒီနေ့နှုတ်ကပတ်တော်ဟောပြောတဲ့လူဘယ်နှယောက်ရှိလဲဒီထဲမှာ။အာမင်။လူတွေကိုကျွန်တော်တို့ဆုတောင်းပေးတာကောင်းတယ်။ဒါပေမဲ့နှုတ်ကပတ်တော်နဲ့လည်းတိဆောက်ပေးတတ်ဖို့လိုတယ်။ဘာကြောင့်မလို့လဲဆိုတော့အဲ့ဒါကယေရှုလုပ်ခဲ့တဲ့အသက်တာဖြစ်တယ်။ဟာလေလုယာ။အာမင်။ယေရှုကနှုတ်ကပတ်တော်နဲ့သွားတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုရှင်မာကုခရစ်ဝင်ခန်းကြီး1အငယ်21ကနေ29မှာကပေရနောင်မြို့သို့သွားလေဥပုံနေ၌ကိုရော်သည်ချက်ချင်းတရားစရက်သို့ဝင်၍ဆုံးမဩဝါဒပေးတော်မူ၏ယေရှုကနှုတ်ကပတ်တော်ကိုဝင်ငှနေဆုံးမဩဝါဒပေးတယ်လူတွေရဲ့အထင်မှရှိတဲ့အပြစ်တွေကိုဖော်ပြပြီးတော့ဆုံးမတယ်ပရိသတ်တို့သည်ဆုံးမဩဝါဒပေးတော်မူခြင်းကိုအလွန်အံ့ဩကြ၏အကြောင်းမူကားကြမ်းပြုတ်စရာနည်းတူမဟုတ်အစိုးရတော်သူနီးသူဆုံးမဩဝါဒပေးတော်မူ၏ယေရှုကနှုတ်ကပတ်တော်ဟောတဲ့အခါမှာဘာသာရေးသမားတွေနဲ့မတူတဲ့အချက်ကယေရှုကနှုတ်ကပတ်တော်ကိုဟောပြောတဲ့အခါမှာနှုတ်ကပတ်တော်နဲ့အရင်ယဉ်နီးလွန်းလို့နှုတ်ကပတ်တော်ရဲ့အလိုတော်တွေကိုသူကသဘောပေါက်တဲ့အတွက်လူတွေကိုဟောပြောတဲ့အခါမှာအခွင့်အာဏာရှိတဲ့လူတယောက်လိုမျိုးဟောပြောနိုင်တယ်ဟိုမသိဒီမသိသဘောမပေါက်နားမလည်တဲ့ပုံစံမျိုးမဟုတ်နှုတ်ကပတ်တော်ကိုသေးချာစွာသိရှိပြီးတော့နှုတ်ကပတ်တော်ရဲ့အရှင်နဲ့ယဉ်နီးပြီးဟာလေလုယာဟောပြောတဲ့သူတယောက်ဖြစ်နေအာမင်အခွင့်အာဏာရှိတဲ့လူတယောက်လိုမျိုးယေရှုဟောပြောတယ်အဲ့မှာပဲမပြီးသေးထိုသူတို့၏တရားစရက်၌ညစ်ညူးသောနတ်ဆွဲသောသူရှိ၏အော်နာဇရက်မြို့သားယေရှုကိုရိုသည်ကျွန်ုပ်တို့နှင့်အဘယ်သို့ဆိုင်သနည်းကျွန်ုပ်တို့ကိုဖျက်ဆီးခြင်းကလာသလိုကိုယ်တော်ဒီအဘယ်သူဖြစ်ဒီကိုကျွန်ုပ်သိပါ၏ဖခင်သခင်တန်ရှင်းတော်မူသောသူဖြစ်ပါသည်ဟုဟစ်ကြော်လေယေရှုကလည်းတိတ်ဆိတ်စွာနေလော့ထိုသူ၏အထဲမှထွက်သွားလော့ဟုဆုံးမတော်မူလျင်ညစ်ညူးသောနှက်သည်ထိုသူကိုတောက်မာစေပြီးမှကြီးသောအတန်နှင့်အော်ဟေးရထွက်သွား၏အဲ့ဒီတရားစရက်မှာလူတယောက်ကနတ်ဆိုးဆွဲတဲ့လူရှိနေအဲ့လူရဲ့အထဲကနတ်ဆိုးကနေပြောစကားပြောလာတယ်ဘေးချိန်မှလဲယေရှုနှုတ်ကပတ်တော်ကိုဟောပြောနေတဲ့အချိန်မှာ
နှုတ်ကပတ်တော်ကိုဟောပြောနေတဲ့အချိန်မှာနတ်ဆွတ်ထလာပြီးယေရှုပဲကိုရောဖယားခင်စီကနေလာတဲ့တန်ရှင်တဲ့သူဖြစ်တယ်ကျွန်ုပ်တို့ကိုဆုံးမဖို့ရန်အတွက်လာတာဆိုပြီးတော့ပြောတဲ့အခါယေရှုကမောင်းထုတ်လိုက်တယ်ယေရှုမောင်းထုတ်တဲ့အရာနတ်ဆွတ်ဝန်ခံဘာကြောင့်မို့လို့လဲယေရှုဟာနှုတ်ကပတ်တော်ကိုအခွင့်နှုတ်ကပတ်တော်ကိုတည်တဲ့အတွက်ကြောင့်မို့လို့ဒီနေ့မိတ်ဆွေအရန်အရေးကြီးဒီနှုတ်ကပတ်တော်ကိုသင်တည်ခြင်းကသင်ဘဝအတွက်တကူဖြစ်တယ်တကူဆိုတဲ့အရာကို dynamic လို့လည်းခေါ်တယ် greek လို့နောက်ပြီးတော့ exousia လို့ခေါ်တယ် exousia ဆိုတဲ့အဓိပ္ပာယ်ကအခွင့်အာဏာတကူဖြစ်တယ်အဲ့ဒီတကူက dynamic power နဲ့မတူ exousia တကူကအခွင့်အာဏာရှိသောသူရဲ့တကူဖြစ်တယ်နိုင်ငံတိုင်းငယ်မှာတမရဟာတကူရှိရဲ့ဘာကြောင့်မလို့လဲသူဟာအခွင့်အာဏာရှိတဲ့အတွက်ကြောင့်သူပါဇက်ကနေပြီးတော့ပြောလိုက်တဲ့အရာရာတိုင်းကဖြစ်လာရတယ်။ဘာဖြစ်လို့လဲသူဟာအခွင့်အာဏာရှိတဲ့အတွက်ဒီနေ့မိတ်ဆွေသိလားသင်ဘယ်သူလဲဆိုတာသင်သိရင်သင်ဖရာသခင်ဘယ်သူလဲဆိုတာသင်သိရင်သင်မှာရှိတဲ့အခွင့်အာဏာတွေမတူတော့ဘူးဖြစ်တယ်။ယေရှုသင်ကိုဘာတွေပေးခဲ့လဲဆိုတာသင်သိရင်ဒီနှုတ်ကပတ်တော်ကိုသင်သိမယ်ဆိုရင်ဒီနှုတ်ကပတ်တော်တွေကအလိုတော်တွေကိုသင်သိမယ်ဆိုရင်သင်အိဆိုစီယာကမတူတော့သင်တကူရှိခြင်းကမတူတော့ hallelujah ဒီနေ့လူတွေဘာကြောင့်မလို့ powerless ဖြစ်နေလဲဘာလို့တကူမရှိတယ်လို့ပဲအားနည်းနေတယ်လဲသူတို့ကိုသူတို့ဘာလုပ်လဲဆိုတော့မသိလို့ဖြစ်တယ်အဓိကအကြောင်းရင်းကတော့နှုတ်ကပတ်တော်မသိတဲ့အတွက်ကြောင့်အစိုးရတော့သူကဲ့သို့နှုတ်ကပတ်တော်ကိုသူတို့မသိတဲ့အတွက်ကြောင့်ဒီနေ့ယေရှုခရစ်တော်ကသူဘာလုပ်လဲဆိုတာသူသိတယ်နှုတ်ကပတ်တော်တွေကသူဟာအစိုးရတဲ့သူဖြစ်တယ်အခွင့်အာဏာရှိတဲ့သူဖြစ်တယ်ဆိုတာသိတယ်ဒါကြောင့်မို့နတ်ဆိုးကသူမောင်းထွက်တဲ့ခါမှာတိတ်တိတ်နေစမ်းဆိုပြီးတော့ယေရှုကပြောလိုက်တယ်ထွက်သွားလို့လို့အမိန့်တခွန်းထဲမှာနတ်ဆိုးတွေကထွက်သွားရတယ်။ဒါမဲ့သူထွက်သွားပါလို့ပြောတဲ့စကားကြောင့်မင်းမဟုတ်အဲ့ဒီနောက်ွယ်မှာရှိနေသူ့ရဲ့အခွင့်အာဏာကြောင့်အဲ့ဒီခွင့်အာဏာဘယ်ကနေရလာလဲနှုတ်ကပတ်တော်ကိုတည်ခြင်းကနေရလာတဲ့အခွင့်အာဏာဖြစ်တယ်။ဒီနေ့မိတ်ဆွေအဲ့ဒီအခွင့်အာဏာသင်သက်တာမှာရှိပြီလား။ဒီနှုတ်ကပတ်တော်ကိုကျမတို့အဲ့ဒါလောက်ချေရ။ hallelujah နှုတ်ကပတ်တော်ကိုချေရင်သင်ရမယ့်ခွင့်အာဏာတွေကမတူဘူးဖြစ်တယ်။Hallelujah. ရှမကုခရစ်ဝင်ခန်းကြီးတဲ့အငယ်32 35မှာကျမတို့အောက်နေနေဆက်သွားတဲ့အခါမှာနေဝင်၍ညအချိန်ရောက်လေ။မကြမ်းမာသောသူနဲ့နတ်ဆိုးဆွဲသောသူရှိသမျှတို့ကိုအထံတော်သို့ဆောင်ခဲ၍တမြို့လုံးတည်တကားနာမှာစုဝေးလျက်ရှိကြ၏။မြင်အောင်ကြည့်ပါ။ယေရှုရှိရဲ့နေရာမှာအနာရောဂါတွေရှိရဲ့နတ်ဆိုးဆွဲတဲ့သူတွေရှိရဲ့လူတွေရှိရဲ့တမြို့လုံးရှိရဲ့လူနည်းနည်းမဟုတ်တမြို့လုံးရှိရဲ့တမျိုးလုံးကမျိုးတကားဝနားမှာလာပြီးတော့စုဝေးကြတယ်အထူးထူးအပြားပြားသောအနာဆွဲသောသူများတို့ကိုတတ်တာစီတော်မူ၏နတ်ဆိုးများတို့ကိုလည်းနှင်ထုတ်တော်မူ၏နတ်ဆိုးတို့သည်ကိုရောကိုတိကြသောကြောင့်စကားတခွန်းကိုမြပြောစေခြင်းကအခွင့်ပေးတော်မမူစကားတော်ပြောခွင့်မပေးယေရှုရဲ့အခွင့်အာဏာကျမတို့မြင်ရတယ်ဒါပေမဲ့ဆိုအမှမရက်သွားကျမတို့အငယ်35မှာနနက်အချိန်မိုးမလင်းမီကိုရောသည်ထပြီးလေတော်အရက်တို့ထွက်ကြွ၍ဆုတောင်းတော်မူ၏။ hallelujah ယေရှုရဲ့တတားမှာယေရှုကနှုတ်ကပတ်တော်လေးမြတ်တယ်လို့တပြိုင်တည်းထဲမှာယေရှုဟာဆုတောင်းခြင်းအတ္တတာအလေးနဲ့ထားပြီးတော့လှူဆောင်နေဆိုတာကျွန်တော်တို့တွေ့ရတယ်။အာမင်။နှုတ်ကပတ်တော်တင်တိခြင်းကြောင့်မလို့အခွင့်အာဏာရှိရဲ့။တင်မှာ exousia ရှိရဲ့။ဒါပေမဲ့ဖယားတခင်မျက်မှောက်တော်တွေမှာအချိန်ယူခြင်းအပြင်ရလာတဲ့တန်ရှင်သောဝိညာဉ်တော်ရဲ့ dynamic power ဖယားတခင်ထံကနေလာတဲ့ခံရတဲ့တကူတော်ဆက်လက်ပြီးတော့ကျွန်တော်တို့ခံယူဖို့ရန်အတွက်လိုတာဖြစ်တယ်။ဖယားတခင်ရဲ့မျက်မှောက်တော်တွေမှာဆုတောင်းခြင်းတွေလူချိုးတွေကအားနေကြတယ်။ဘာကြောင့်မို့လဲသူတို့တိရဲ့အရာအများများသွားလို့ငါတိတယ်ဆိုတဲ့နေရာနဲ့ပဲသွားတယ်။တကယ်ထို့တကူကိုပေးတဲ့ဖယားတခင်ရဲ့ယဉ်ဤကျွမ်းမှုအသက်တာဆုံးရှုံးကြတယ်။ယေရှုကတော့အဲ့လိုမျိုးမဟုတ်။နှုတ်ကပတ်တော်လေးမြတ်ခြင်းဆူတောင်းခြင်းနှစ်ခုစလုံးတို့ရဲ့အတ္တမှာအာကြီးတယ်ဆိုတာကျမတို့တွေ့ရတယ်။အဲဒါမို့ယေရှုရဲ့33နှစ်အမှုတော်ဆောင်ခြင်းဟာအာရော့သွားတယ်ဆိုတာကျမတို့မတွေ့ရဘူး။ယေရှုရဲ့33နှစ်တာအမှုတော်ဆောင်ခြင်းဟာလူတွေနှစ်ပေါင်းများစွာလှုပ်ပြီးတော့ယေရှုရဲ့တကယ်တော့30နှစ်33အထိ3နှစ်ပဲအမှုတော်ဆောင်တာပါ။လူတွေနှစ်ပေါင်းများစွာနှစ်ဆယ်နှစ်ချီအလုံးလုံးတဲ့အရာထက်တာ၍များပြားတဲ့အမှုတွေလုပ်နိုင်ခဲ့တာဖြစ်တယ်။ဘာကြောင့်မို့လို့လဲ။မျက်မှောက်တော်တွေမှာအချိန်ယူတယ်။နှုတ်ကပတ်တော်အချိန်ယူတယ်။
နှုတ်ကပတ်တော်နဲ့ပတ်သက်ပြီးစိတ်အားကြီးတယ်။ဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့စိတ်အားကြီးတယ်။လူတွေမထခင်မိုးမလင်းမီခရေကနေယေရှုကထပြီးတော့ဆူတောင်းခြင်းကိုအချိန်ပေးပြီးတော့အားစိုက်ထုတ်ပြီးတော့လှူဆောင်နေပြီဖြစ်တယ်။ကိုခနေနေကြအခန်းထဲကနေမှတော့မှထွက်ပြီးတောအရက်ကိုတွားပြီးတော့စိတ်ငြိမ်တဲ့နေရာမှာမနဲ့မိုးမလင်းခင်မှာထပြီးယေရှုဆူတောင်းနေပြီဖြစ်တယ်။အဲဒါမို့ယေရှုရဲ့အမှုတော်လုပ်ငန်းဟာအံ့ဩဖွယ်အောင်မြင်ခဲ့တာဖြစ်တယ်။ရှမသဲခရစ်ဝင်ခန်းကြီး၄မှာလဲကျွန်တော်တို့ဥပမာပေးရမယ်ဆိုရင်ရှမသဲခရစ်ခန်းကြီး၄အငယ်၁ကနေ၄မှာထိုအခါမာနဲ့ဤစုံစမ်းသွေးဆောင်ခြင်းကိုခံစေမိအကြောင်းဝိညာဉ်တော်သည်ယေရှုကိုတောသို့ပို့ဆောင်တော်မူ၍ယေရှုအစာရှောင်ရက်၄၀ပြီးတဲ့အခါမှာယေရှုသည်အရက်40ပတ်လုံးအစာအာဟာရကိုမသုံးဆောင်ပဲနေပြီးမွတ်သိချင်းသို့ရောက်တော်မူ၏ထိုအခါစုံစမ်းသွေးဆောင်သောသူသည်ချင်းကပ်၍ဘယ်သူရောက်လာလဲယန်သူရောက်လာတယ်စာတန်ရောက်လာတယ်ကိုတော်သည်ဖျားခင်သားတော်မှန်လင်ဤကြောက်သူဤကြောက်ခဲတို့ကိုမုတ်ဖြစ်စေခြင်းကအမိန့်ရှိတော်မူပါဟုလျှောက်လေစာတန်ကယေရှုကိုသွေးဆောင်တယ်ယေရှုကိုပြောတယ်ကိုတော်ဖျားသားမှန်နေဆိုရင်ဒီကြောက်ခဲကိုမုတ်ဖြစ်အောင်လုပ်ပေးပါတဲ့အံ့ဩမယ်စာရှောင်ဆူတောင်းတာနတ်ဆိုးထွက်ဖို့တောင်းတာဘယ်နဲ့နတ်ဆိုးရောက်လာတခါလေကျမတို့ဆူတောင်းတဲ့အတွက်ကြောင့်မလို့စုံစမ်းခြင်းတွေပူကြုံရတဲ့ချိန်တွေရှိတယ်လက်မလျှော့သွားပါနဲ့အဲ့ဒါကောင်းတဲ့အနေထားဖြစ်တယ်ဟာလေလုယာယေရှုလည်းပဲဒီအရာကိုကြုံရတယ်ဒါပေမဲ့ဖခင်တစ်ခင်ထွက်မြေကလမ်းကိုတင့်အတွက်ပြင်ဆင်ပေးမှာဖြစ်တယ်အာမင်အမေဒီစုံစမ်းခြင်းရောက်လာတဲ့အခါမှာယေရှုကဘလိုမျိုးကြော်ဖြတ်လဲစာရမဏေအဲ့လိုလာပြီးသွေးဆောင်လာယေရှုနာမ၌ထွက်လို့ယေရှုပြောလားထွက်သွားစမ်းလို့ပြောလားမပြောပါယေရှုစာရန်ကိုဘလို့ပြန်ပြီးတိုက်ခိုက်လဲကျမတို့ကြည့်ပါလူဒီမုတ်အားဖြင့်သာအသက်ကိုမွေးရမည်မဟုတ်ဖျားသခင်မိန်တော်မူသည်မအားဖြင့်အသက်ကိုမွေးရမည်ဟုကျမ်းစာလာဒီကိုပြန်ပြောတော်မူ၏ဟာလေလုယာအာမင်ယေရှုဘလိုမျိုးပြန်ပြီးတော့ယန်သူကိုတိုက်ခိုက်လဲနှုတ်ကပတ်တော်အားဖြင့်ပြန်ပြီးတော့တိုက်ခိုက်တယ်ဒါကြောင့်ကျွန်မတို့ဒီနှုတ်ကပတ်တော်နဲ့အချင်းယူခြင်းကိုအချားရတယ်နဲ့ကျွန်မတို့အစားထိုးလို့မရထွက်သွားပါလို့ပဲယေရှုမပြောယေရှုတည်ရဲ့နှုတ်ကပတ်တော်ကအခွင့်အာဏာဖြစ်တယ်နှုတ်ကပတ်တော်နဲ့ဆိုးကြောက်တယ်နှုတ်ကပတ်တော်ကိုစာတယ်ကြောက်တယ်နှုတ်ကပတ်တော်ဟာဘေးနဲ့ဆိုးဘေးတကိုးတွေဘလောက်ပဲကြီးမားတဲ့အောက်လန်းတွေအထက်လန်းတွေအမျိုးမျိုးသောအရာတွေအထက်မှာရှိတယ်နှုတ်ကပတ်တော်ဟာအခွင့်အာဏာပို့ပြီးတော့ရှိတာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ယေရှုကဘလို့ပြန်တုံ့ပြန်လဲ။ကျမ်းစာလာသည်ကဒီနေ့ချို့လူတွေကနှုတ်ကပတ်တော်နဲ့အချိန်ယူခြင်းအားနည်းတဲ့အတွက်ကြောင့်မလို့နတ်ဆိုးဘက်သူတို့လှုပ်ချင်တယ်လို့လှုပ်လို့ရနေတာဖြစ်တယ်။ဒီနေ့မိတ်ဆွေကျမတို့နှုတ်ကပတ်တော်နဲ့အချိန်ယူခြင်းမှာအားနည်းသွားလို့မရအောင်။ဒါနဲ့စာရန်ကအဲ့ဒီမှာပဲမရက်သွားပါအောင်အငငါးရောက်တဲ့ခါမှာယေရှုကိုဘိမှန်တော်ရဲ့အထက်မှာခေါ်သွားတယ်ကျမနဲ့တူဖက်ရထိုအခါမာနက်တီယေရှုကိုတန်ရှင်သောမြို့တော်သို့ဆောင်းသွား၍ဘိမှန်တော်၏အထွတ်၌တင်ထားပြီလေကျမ်းစာလာဒီကကောင်းငင်တမန်တို့အားတင့်ဖို့မှားထားတော်မူသည်ဖြစ်၍တင်းအင့်ခြေကိုကြောက်နှင့်မထိမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်ဟုလာ၏ထို့ကြောင့်ဖျားသခင်ဤသားတော်မှန်လင်ကိုကိုကိုအောက်သို့ချလိုက်တော်မူပါဟုလျှောက်လေစာရန်ကဘာနဲ့လာလဲဆိုကျမ်းစာနဲ့တကွလာတယ်ဝါယေရှုပဲကျမ်းစာတည်ရမို့ဒီမှာစာတန်လည်းကျမ်းစာတည်တယ်။တခါလေစာတန်ကယုံကြည်သူတွေထက်တော်မှကျမ်းစာပိုတည်နေသေးတယ်။အဲ့တော့စာတန်ကဘာလုပ်လဲဆိုယေရှုကိုကျမ်းချက်နဲ့တကွပြောတယ်။ကျမ်းစာပြောတယ်။ကဲလို့မင်းကဖခင်ရဲ့တာမန်နေဆိုရင်မင်းဘယ်သူကမှမထိခိုက်အောင်လို့ကောင်းငင်တမန်နေက꽌ကာပေးမယ်မဟုတ်ဘူးလား။ဒါကြောင့်မလို့ခုံချလိုက်ပါမိတ်ဆွေတခါလေးမှာစာရန်ကကျမတို့ကိုသွေးဆောင်တဲ့အခါကျန်းစာနဲ့တကွသွေးဆောင်တတ်တယ်အချို့လူတွေကအမားလုပ်တဲ့အခါကျန်းကျက်နဲ့တကွအမားလုပ်တဲ့လူတွေရှိတယ်ကျန်းစာပြောတယ်စပြည့်ရီကိုအနေငယ်မှီဝဲပါလို့တိမောသေးကိုပေါ်လူကရေးတဲ့အတွက်ကြောင့်ငါလည်းမှီဝဲတာ
နော်အရက်တောက်တာဟာဟိုမှာပြောထားတဲ့ concept ကအဲ့ဒီလိုမျိုးလာတာမဟုတ်ဘူးအမေကို concept နဲ့ကိုယူပြီးတော့အဲ့ဟိုမှာပြောထားတဲ့သဘောကအဲ့လိုမျိုးနေ့တိုင်းမှာနော်တစ်ပတ်နှစ်ပတ်ချလို့ရတယ်ဆိုပြီးတော့ပြောထားတာမဟုတ်ဘူးဒါမဲ့သူ့ရဲ့ရှူတောင်းနဲ့သူယူပြီးတော့ကျန်းစာကိုကိုကျိုးအတွက်အသုံးပြုရလူတွေအများကြီးပဲစာတန်းအဲ့လိုဖြာသူတို့ကိုတွေးဆောင်ထားတာကျန်းကျန်းနဲ့တကွမိုက်မဲတဲ့လူတွေအများကြီးပဲစာတန်းသူတို့ကိုအဲ့လိုဖြောင်းလုပ်ထားတာဒါကြောင့်မလို့နှုတ်ကပတ်တော်ကိုတိယုံနဲ့မရသေးဘူးမိတ်ဆွေဆူတောင်းခြင်းတတ်တာလည်းရှိဖို့လိုတယ်ယေရှုကိုကျန်းကျန်းနဲ့တကွလာပြီးစာတန်းတွေးဆောင်ဒါမဲ့ယေရှုကအဲ့ဒီထဲမှာမကြဆင်းတော့ဘာပဲလို့လဲယေရှုကရက်40လုံးကိုအစာရှောင်ဆူတောင်းထားလို့ဖြစ်တယ်ယေရှုထဲထဲမှာ discerning of the spirit ရှိတယ်စိတ်ဝိညာဉ်တွေကိုပိုင်းခြားနိုင်တဲ့ဉာဏ်ပညာရှိတယ်အဲ့ဒီအရာအခြားနေရာနေမရဆူတောင်းတဲ့လူတွေပဲရတယ်ဆူတောင်းတဲ့လူတွေကပဲဒါဖရားတန်လားစာတန်တန်လားဆိုတော့ခွဲခြားတတ်တယ်ဆူတောင်းတဲ့သူတွေကပဲဒီအလုပ်ကလုံတင်လားမလုံတင်ဘူးလားဆိုတာသိတယ်ကြမ်းကြမ်းနဲ့တကွာလာရင်တော့မှဒီကြမ်းချက်ကဖရားသခင်စီကနေလာတာလားနဆိုးစီကနေလာတာလားဆိုတော့ဆူတောင်းတဲ့လူကပဲတည်တယ်အချို့လူတွေသူတို့ရဲ့နာမည်ရှိမှ prophet တက်ပြီးတော့လူတွေမဟုတ်တာလောက်ခိုင်းတဲ့လူတွေအများကြီးပဲကျန်းစာကျန်းစာအချို့တဝက်ကိုထည့်ပြီးတော့နောက်ဆုံးတော့ကာလမှာလင်းလေလှည့်ဖျားတဲ့သူတွေအများကြီးပေါ်လာမယ်လို့ပြောပြီးသားဖြစ်တယ်ဒါကြောင့်မို့အဲ့လိုမျိုးလူတွေပေါ်လာရင်တမန်အံ့ဩပါနဲ့သင်ဆူတောင်းဖို့တော့လိုတယ်သင်စုမတောင်းမှုဆိုရင်ကြမ်းချက်အချို့နဲ့လေးကြတဲ့ထဲမှာပါသွားနိုင်တယ်။အကြောင်းမို့လို့ယေရှုကပြန်ပြောတယ်။သင်ဖျားခင်ထာဝရဘုရားကိုသင်ဒီအစုံစမ်းမပြုရဟုကြမ်းစာလာပြန်သည်။ဇာရန်လည်းကြမ်းစာနဲ့ပြောတယ်။ဒါမှယေရှုကပြောတယ်ဒီအချိန်မှာအဲ့ဒီကြမ်းချက်ကအလုပ်လုပ်မှာမဟုတ်ဘူး။ဒီချိန်မှာအလုပ်လုပ်မဲ့ကြမ်းချက်ကသင်းဖယားခင်ထာဝရဘုရားအစုံစမ်းမပြုတ်ရဆိုရင်ကြမ်းချက်နဲ့ဖယားတခင်ကအလုပ်လုပ်စေချင်တာဖြစ်တယ်။တခါတော့ကိုရီးယားနိုင်ငံမှာတကယ်ဖြစ်ပျက်ဖြစ်တယ်။ပေတရုကရေပေါ်မှာလမ်းလျှောက်ဖို့အတွက်ယေရှုကိုခေါ်ခိုင်းတဲ့အခါယေရှုကလာပါလို့ပြောတဲ့အခါပေတရုကရေပေါ်လမ်းလျှောက်သွားနိုင်။အဲ့ဒါကိုရီးယားကျန်းစာကျောင်းကအမျိုးသမီးလေးတယောက်အရန်ခွန်အားရတယ်။ဒါနဲ့သူကနောက်နေ့မနက်မှာသူ့တငယ်ချင်းတွေကိုပြောတယ်။ငါတို့လည်းရေပေါ်မှာလမ်းလျှောက်ရအောင်ယေရှုစီမှာငါတို့ဆူတောင်းမယ်ပြီးရင်ငါတို့ရေပေါ်မှာလမ်းလျှောက်ကြရအောင်တန်တငယ်ချင်းတွေကပြောတယ်ငါမလုပ်ဘူးဖယားတကင်ငါ့ကိုမနှိုးစော်ဒါမဲ့ तू ကတော့မဟုတ်စံစာဖတ်တယ် तू ခွန်အားရပြီးတော့ရေပေါ်မှာ तू လမ်းလျှောက်ဖို့ကြိုးစားတယ်နောက်ဆုံးမှာရေနစ်ပြီးတော့ဆုံးသွားတယ်ဖယားတကင်ရေပေါ်မှာလမ်းလျှောက်လူတွေမလုပ်ပေးနိုင်လို့လားမဟုတ်ပါဘူးဒါပေမဲ့ तू ကဖယားအတနာမထောင်မင်းဖရားတခင်နဲ့အချိန်ယူရက discerning of the spirit မိတ်ဆွေကျမတို့ဘဝတတားထဲမှာရလာဖို့လိုတယ်စိတ်ဝိညာဉ်တွေကိုပိုင်းခြားတတ်ရမယ်ဒီစကားဘုသူစီရလာတာလဲစာရန်စီရလာတာလားဖရားစီရလာတာလားပိုင်းခြားတတ်ဖို့ရန်တော့လိုအပ်တယ်အာမင်အဲ့တော့နှုတ်ကပတ်တော်နဲ့အချိန်ယူသလိုဆူတောင်းခြင်းမှာလဲသင်ဟာအားကြီးစွာနဲ့အချိန်ယူရမယ်ကျမ်းပိုက်တစ်ခုတည်းနဲ့အချို့လူတွေကဘာမဆိုအဲ့ဒီတိုင်းတုံ့ပြန်တယ်။မဟုတ်ဘူးမိတ်ဆွေကျမ်းပိုက်တစ်ခုတည်းနဲ့အားလုံးကိုတင်ပတ်ပြီးတော့လုပ်လို့မရ။သူ့ကာလနဲ့သူ့ဖရာတခင်အတုံးပြုတ်ခိုင်းတဲ့ကျမ်းပိုက်တွေရှိတယ်။တင်းတိတာစာလံ67ပဲဆိုစာရန်အတန်ပြောမယ်ခုံချတိုက်ပေါ်ကနေဆိုရင်တင်းခုံချလိုက်မယ်။ဒါပေမဲ့ယေရှုလိုမျိုးတင်းဖရာခင်သာရဖရာအစုံစမ်းမပြုတ်ရဆိုရင်ကျမ်းပိုက်ကိုတင်းတိရင်တော့အဲ့ဒီအခြေအနေတွေမှာဖယားခင်ဘာလို့စေချင်လဲဆိုတာသင်သဘောပေါက်မှာဖြစ်တယ်။ hallelujah amen အဲ့တော့မိတ်ဆွေကျွန်တော်တို့တတမှာဆူတောင်းခြင်းလဲအာကြီးဖို့လိုတယ်။နှုတ်ကပတ်တော်ဖတ်ခြင်းမှာလဲအာကြီးဖို့လိုတယ်။ဆူတောင်းခြင်းကကျွန်တော်တို့တတဘာတွေယူဆောင်လာပြီးလဲ။ဒီမှာအနည်းငယ်ပြောပြခြင်းနဲ့ဆူတောင်းခြင်းကနံပါတ်၁သင်ရဲ့တတကို transformation ဖြစ်စေ။သင်ရဲ့တတကိုပြောင်းလဲစေ။ကျွန်တော်တို့ဒီ dimension တွေမှာနေထိုင်နေကြတာဖြစ်တယ်။သင်ခုရောက်နေတဲ့ dimension နဲ့သင်နောက်တစ်ဆင့်သွားမယ့် dimension ကမတူတော့ကျမငငယ်တုန်းကလုံနိုင်တာတွေကျမငငယ်တုန်းကမြင်တတ်တာတွေကအခုအရွယ်နဲ့မတူတော့ဘူးဖြစ်တယ်
ကျွန်မမြင်တဲ့လောက်ပဲကျွန်မပိုင်ဆိုင်ခွင့်ရတယ်။နောက်တစ်ဆင့်မှာကျွန်မရောက်မဲ့အခါမှာကျွန်မအခုအသက်တာနဲ့တူတော့မှာမဟုတ် transformation ဖြစ်သွားမယ်။ hallelujah ။ဒါပေမဲ့အဲ့ဒီ transformation power ကဘယ်မှာရှိလဲ? shut down နဲ့နေရာမှာရှိတယ်။အာမင်။ယာကုပ်ကဘုရားခင်နဲ့တညမှာသူနှစ်ပတ်လုံးတယ်။နှစ်ပတ်လုံးတဲ့အခါသူ့ကိုဘုရားသခင်ကနောက်ဆုံးမှာသူ့ကိုအနိုင်ပေးပြီးတော့သူ့ဘဝကို transformation လုပ်ပေးလိုက်တယ်။ယာကုပ်ဆိုတဲ့ဘဝနေပြီးတော့ဣသရေလဆိုတဲ့ဘဝကိုဘုရားသခင်ပို့ပေးလိုက်တယ်။ဘယ်သူပဲပို့ပေးနိုင်လဲ။ဘုရားသခင်ပဲသူ့ကိုပို့ပေးနိုင်တယ်။သင်ဘေးသိချင်းဒီတဆင့်ကနေပြီးတော့နောက်တဆင့်ပို့ပေးနိုင်တာဘုရားသခင်ဖြစ်တယ်။သင်အခုလောလောဆယ်ရက်ကွက်ကလူတွေကိုကောင်းကြီးဖြစ်စေ။ဒါပေမဲ့သင်ကိုနိုင်ငံတွေကိုကောင်းကြီးဖြစ်စေတဲ့အဆင့်ပို့ပေးနိုင်တာဘုရားသခင်ဖြစ်တယ်။ဒါပေမဲ့ဒီတိုင်းထိုင်နေရင်တော့မဖြစ်လား။မျက်မှောက်တော်တွေမှာဖះရနဲ့အချိန်ယူတဲ့သူရဲ့အတ္တတာမှာပဲဖြစ်လာ။ယာကုပ်လိုမျိုးဖះသခင်မျက်မှောက်တော်တွေမှာကိုရောကျွန်ုပ်ကိုမပြောင်းလဲပေးမချင်ကျွန်ုပ်မထွက်ဘူး။ကိုရောကျွန်ုပ်ကိုပြောင်းလဲပေးပါ။ကျွန်ုပ်နောက်တစ်ဆင့်ကိုသွားချင်တယ်။ကိုရောနဲ့အတူပြောင်းလဲချင်တယ်။ဖះရနဲ့နှစ်ပန်းလုံးနဲ့တူတယ်။ဖះသခင်ရဲ့အထေးတွေမှာကိုယ့်ကိုပြုတ်ပြင်းမှုရန်အတွက်ဆန္ဒရှိတယ်တူတယ်။ hallelujah ကျွန်မခံစားရတယ်။2023မှာလူချို့တွေဟာနေပယ်ပြီးပြောင်းတော့မှာဖြစ်တယ်။ပိုးကောင်ကနေလက်ပြဘွားကိုပြောင်းတယ်လို့ပဲတင်ဟာပြောင်းတော့မှာဖြစ်တယ်ပိုးကောင်လေးတွေကလက်ပြဘွားကိုသူတို့ပြောင်းဖို့ရန်အတွက်အရင်ဦးဆုံးအဲ့ဒီပိုးတွေခြေတွေထဲထဲမှာသူတို့ဟာသူတို့ကိုသူတို့ယုံကံရဒီနေ့ဒီလိုပဲတန့်ဒီဖခင်ရဲ့မျက်မှောက်တော်ထဲမှာအချို့လူတွေယုံကံရမယ့်အချိန်ရောက်ပြီဖြစ်တယ်ဖခင်မျက်မှောက်တော်ထဲမှာငိုကြွေးပြီးတော့တဲ့မျက်ရည်အပြင်မှာမကြိုက်တော့နှလုံးသားထဲမှာကြပြီဟာလေလုယာဖခင်သခင်နဲ့အတူအချိန်ယူရမယ့်အချိန်ရောက်ပြီအဲ့ဒီကာလကိုသင်ဖြတ်ကျော်ပြီးတဲ့ခါမှာတော့သင်ဟာမတူတဲ့ဘဝအတ္တတာအရင်တုန်းကသင်နဲ့အခုသင်နဲ့မတူတော့တဲ့ဘဝအတ္တတာထဲမှာဘုရားခင်သင်ကိုအသက်ရှင်စေမှာဖြစ်တယ်။အဲ့သင် transformation ကိုတကယ်လိုလားတဲ့သူမှန်နေဆိုရဲ့ညံ့မောက်တော်ထဲမှာချိန်ယူပါ။အဲ့ဒါမျိုးကျမ်းစာကပြောတယ်မချားမလက်ဆုတောင်းပတ္ထနာပြုပါ။မိတ်ဆွေဆုတောင်းခြင်းဆိုတာကျမတို့ရက်လိုက်လို့ရတဲ့ကိစ္စမဟုတ်။ကျမတို့ဟာ glory to glory ဘုန်းတော်တဆင့်ကနေတဆင့်သို့ပြောင်းလဲနေရမယ့်သူတွေဖြစ်တယ်။ဒါကြောင့်မလို့ကျမတို့ဟာမချားမလက်ဆုတောင်းပတ္ထနာပြုဖို့ရန်အတွက်လိုတယ်။အာမင်။ hallelujah အာမင်။ပြီးတော့ဆုတောင်းခြင်းကကျမတို့ရဲ့လိုအပ်ချက်တွေကိုဖခင်သခင်စီမှာတောင်းလျှောက်စေတာဖြစ်တယ်။အဲ့တော့ကျမတို့မှာလိုအပ်ချက်တွေအများကြီးရှိမှာပဲ။လူရလို့ဖြစ်လာလို့ရှင်ကျမတို့တဏှာမှာပြည့်စုံနေတော့တဏှာမှာလိုအပ်တဲ့အရာတွေရှိတယ်။ဒီနေ့အဲ့ဒီအရာတွေအတွက်တာဝန်ယူပေးတဲ့ဘုရားသခင်ရှိတယ်။လိုအပ်တာကကျမတို့သူ့စီမှာလာပြီးတော့ကိုယ့်ရဲ့လိုအပ်တဲ့အရာတွေကိုတောင်းဖို့ရန်အတွက်ပဲလိုတယ်။အာမင်။ကျမ်းစာလည်းပြောတယ်။သင်တို့ဒီမတောင်းသောကြောင့်မရကြ။ဒီနေ့သင်မရသေးတဲ့အရာကသင်မတောင်းသေးလို့သာဖြစ်တယ်။လူချို့တွေကဘာတောင်းလို့တောင်းရမယ်မှမသိဘူး။သူတို့မတီချရတဲ့ suit down ချက်တွေမရှိဘူး။ဒါကြောင့်မလို့သူတို့ဟာဘာမှဖယားခင်စီရနေမရသေးဘူး။အိမေဆွေအပေးခြင်းနဲ့သင်မရသေးတဲ့အရာတွေကမရနိုင်တာမဟုတ်သင်မတောင်းသေးလို့ဖြစ်တယ်။စပြီးတော့ suit down ခြင်းမှာအချိန်ပေးကြည့်ပါ။ hallelujah အာမင်။နောက်ပြီးတော့ suit down ခြင်းဟာနံပါတ်3အနေနဲ့ကိုစားပြုဝိညာဉ်တိုက်ပွဲဝင်ပေးခြင်းဖြစ်တယ်။သင်မိတ်ဆွေသိလား။ယန်သူမာနတ်ဟာဆုံးမဖို့ရန်အတွက်ဆုံးမခြင်းခံဖို့ရန်အတွက်ကောင်းတယ်အာမင်ဖခင်တခင်ဆုံးမခြင်းခံဖို့ရန်အတွက်ကောင်းတယ်ဒါပေမဲ့သူ့ကိုဆုံးမခြင်းဆုတောင်းဖို့ရန်အတွက်တော့လိုတယ်ကျမတို့ဘာကြောင့်မလို့ပတ်ဝန်းကျင်မှာမတရားမှုတွေကြီးစိုးနေရလဲဘာကြောင့်မလို့မကောင်းတဲ့အရာတွေကဇက်တိုက်ဖြစ်ပေါ်နေရလဲဘာကြောင့်မလို့မတရားတဲ့လူတွေကကြွေးကြော်နေရတာလဲဘာကြောင့်လဲဆိုတော့ယုံကြည်သူတွေစုမတောင်းသေးလို့ဖြစ်တယ်ကိုစားပြုတ်ပြီးတော့ဝိညာဉ်တိုက်ပွဲဝင်ဆုတောင်းမဲ့လူတွေလိုအပ်တယ်ယေဇကျေလခန်းကြီး22အငယ်30 31မှာပြောသလိုပဲထိုးပြီကိုငါမဖြက်စည်းစေခြင်းငါကွေကာတော်သူမြို့ရိုးပေါ်မှာမြို့ရိုးပြက်ပေါ်မှာရဲ့ရဲ့စီတာတော်သူတယောက်ကိုမျှငါရှာ၍မတွေ့ထို့ကြောင့်ငါအမျက်တော်ကိုငါသွန်းလောင်းရက်ငါဒေါသမီးဖြင့်သူတို့ကိုရှို့၍သူတို့အပြစ်ကိုသူတို့ခေါင်းပေါ်သို့ရောက်စေမည်ဟုအရှင်သာရဖျားမိန်တော်မူ၏ဒီမှာဖျားသခင်ကငါဒီမြို့ကိုကာကွယ်ပေးခြင်းလေဒါပေမဲ့ဒီမြို့ကိုကာကွယ်ပေးဖို့ရအတွက်အခွင့်ပေးဖို့ရလူတွေဆူတောင်းတောင်းကမကြရမိတ်ဆွေလူတွေကိုချစ်ပါဖယားသခင်ချစ်တဲ့လူတွေကိုကျမတို့ချစ်ဖို့ရအတွက်လိုတယ်ဖယားသခင်ကိုချစ်ပါဖယားသခင်ချစ်တဲ့လူတွေကိုချစ်ပါပြီးရင်ကျမတို့သူတို့တော့ကိုစားပြုပြီးတော့ဝိညာဉ်တိုက်ပွဲဝင်ဆူတောင်းပေးပါအာမင်ဖယားသခင်ကကျမတို့ကိုအဲ့လိုလုပ်ဖို့ရအတွက်အခွင့်အာဏာပေးထားတာဖြစ်တယ်
ဖယားသခင်ကောင်းငင်ကနေ तू လှုပ်ချင်တာ तू လှုပ်လို့မရလူသားကိုသူနဲ့အတူတူပါဝင်ဖို့ရန်အတွက်အခွင့်အာဏာပေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ဘက်ကနေပါဝင်မှပဲဖယားကအလုပ်လုပ်လို့ရမှာဖြစ်တယ်။ဘာနဲ့တူလဲဆိုရင် joint account ဖွင့်ထားတယ်လို့ပဲ joint account ဖွင့်ထားတဲ့ဘဏ်မှာဆိုရင်လူ၂ယောက်ကလက်မှတ်ထိုးရတယောက်တည်းကတထုတ်လို့မရအောင်ပစံ၂ယောက်အတူတူသွားပြီးတော့ထုတ်မှပဲရတယ်။ဘာဖြစ်လို့လဲ joint account ဖွင့်ထားလို့ဒီဖယားကကျမတို့ကို share dominion လုတ်ပေးထားတယ်ကျမတို့ကိုသူနဲ့အတူတူအခွင့်အာဏာပေးထားတယ်ဒါကြောင့်မြေကြီးမှာသူအလို့လို့ဖို့ရန်အတွက်လူသားကိုလို့တယ်ဟေးဆူတောင်းခြင်းကကျမတို့ကိုဖရားသခင်ပေးထားတဲ့အခွင့်အရေးကြီးဖြစ်တယ်ဘဝင်းကျင်မှာအပြောင်းလဲတွေဖြစ်လာဖို့နိုင်ငံတွေနိုးထလာဖို့မတရားမှုတွေပပျောက်လာဖို့စင်ရဲခြင်းတွေပပျောက်သွားဖို့မကောင်းတဲ့အမှုအရာတွေကျမတို့ရဲ့မြေတွေကနေကျမတို့ကဘာကြီးကနေပပျောက်ဖို့ရန်အတွက်ဆူတောင်းမဲ့လူတွေဖယားသခင်လိုအပ်နေတာဖြစ်တယ်။အာမင်။အဲ့ဒီနံပါတ်၄အနေနဲ့ဆူတောင်းခြင်းကဖန်တီးခြင်းဖြစ်တယ်။ကပောက်ကျန်ခန်းကြီးနှစ်မှာမြေကြီးဒီအစင်းတရမရှိလွတ်လပ်လဟာဖြစ်နည်းနည်းသောအရက်ကိုမှောင်မိုက်လွှမ်း၍ကပောက်ကြီးကအနတ္တပဲဖြစ်တယ်။ဒါပေမဲ့ဖယားသခင်ဝိညာဉ်တော်ဒီရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူ၏။ဟာလေလုယ။မိတ်ဆွေဘယ်နှယောက်သိလဲ။ဆူတောင်းတဲ့နေရာဖယားရဲ့ဝိညာဉ်တော်လှုပ်ရှားတဲ့နေရာဖြစ်တယ်။အမြဲတမ်းဆူတောင်းတန်ရှိတဲ့နေရာကိုဝိညာဉ်တော်ဟာဆင်းသက်တာဖြစ်တယ်။အဲဒီမှာတမန်တော်ဝိထုအခန်းကြီး2မှာတမန်တော်တွေကဘလို့စောင့်နေကြလဲ။ဆူတောင်းခြင်းနဲ့စောင့်။အဲဒီမှာတိတ်နေနေမှာဝိညာဉ်တော်ဆင်းသက်တာ။ဟာလေလုယ။တန်ရှင်တော်ဝိညာဉ်တော်ကရေမျက်နှာပြင်ပေါ်မှာလှုပ်ရှားတယ်။ဝိညာဉ်တော်လှုပ်ရှားပြီးတဲ့အခါဘာလာလဲ။အတန်လာတယ်။ဖယားသခင်ကလည်းအလင်းဖြစ်စေဟုအမိန်တော်ရှိ။ဖယားသခင်ဒီပြောထုတ်လိုက်တဲ့အခါမှာအဲ့ဒီအရာတွေအားလုံးကဖန်တီးခြင်းနဲ့ဖြစ်ပေါ်လာတယ်ဟာလေလုယာဒီနေ့ကျမတို့ကိုသူနဲ့ပုံတဲ့အညီဖယားသခင်ဖန်ဆင်းထားတယ်ကျမတို့ရဲ့နှုတ်ကစားဖို့ပဲပေးထားတာမဟုတ်ပြောဖို့ပေးထားတာပြောတဲ့အခါအလပတလပတွေပြောဖို့မဟုတ်သူများမကောင်းကြောင်းတွေပြောဖို့မဟုတ်ဖန်တီးမှုရှိတဲ့ဇာတ်တွေပြောဖို့ရန်အတွက်ဖြစ်တယ်အာမင်ဝန်ခံပြောထုတ်ဖို့ရန်အတွက်လို့တယ်ဒါပေမဲ့ဝန်ခံပြောထုတ်တဲ့အခါမှာလေဝိညာဉ်တော်မပါဘဲနဲ့ဝန်ခံပြောထုတ်ရင်တော့အနတ္တပဲဘာမှဖြစ်လာမှာမဟုတ်အချို့တွေကပြောတော့ပြောတာဘာမှမဖြစ်လာ။ဘာကြောင့်မလို့လဲဆိုဝိညာဉ်တော်မပါဘူး။ဒါကြောင့်ကျမတို့ကကျမတို့ရဲ့ဘေးနာ atmosphere ကိုသတိထားဖို့လိုတယ်။ဒီကပောက်ချမ်းကလို့ကပောက်ချမ်းခန်းကြီးတဲ့အငယ်နှစ်ကလို့ atmosphere ဖြစ်မယ်ဆိုရင်ဘာမှမရှိရင်တော့မှဝိညာဉ်တော်ရှိတဲ့ atmosphere ဖြစ်မယ်ဆိုရင်အဲ့ဒီနေရာမှာပြောလိုက်တဲ့စကားတိုင်းကဖြစ်လာလိမ့်မယ်။ဒါကြောင့်ဝိညာဉ်တော်ကိုတန်ဖိုးထားပါ။ hallelujah ။အဲ့ဒီဝိညာဉ်တော်ရှိတဲ့နေရာမှာဆူတောင်းပါ။ပြောထုတ်ပါဟင်းနေရဟာအန်အိုးပဲဖရာတခင်ဖန်တီးမှုခံရတဲ့အသက်သောအရာတွေဖြစ်ပေါ်တဲ့နေရဖြစ်လာလိမ့်မယ်။အာမင်။သင်ဘောသားတိုင်းမှာမရှိသေးတာတွေ၊ ministry တဲမှာမရှိသေးတာတွေ၊ကဘာကြီးမှာမရှိသေးတာ၊မြန်မာနိုင်ငံမှာမရှိသေးတဲ့အရာတွေပြောထုတ်ရအောင်။ဖရာတခင်အဲ့ဒီအတွက်ဆုတောင်းခြင်းကိုကျမတို့အတွက်အခွင့်ပေးထားတာဖြစ်တယ်။အာမင်။နှုတ်ကပတ်တော်ဘာအတွက်ဖရာတခင်ပေးလဲ။နှုတ်ကပတ်တော်နံပါတ်1အနေနဲ့ကျမတို့ကိုတည်ဆောက်ပေးဖို့ရန်အတွက်ဖြစ်တယ်။ဘာလို့တိဆောက်ပေးမလဲခရစ်တော် ਨੇ တူတဲ့သူတယောက်ဖြစ်လာအောင်ကျမတို့ကိုတိဆောက်ပေးဖို့ရန်အတွက်ဖြစ်တယ်။ဘယ်နှယောက်သိလဲကျမတို့ကခရစ်တော် ਨੇ တူဖို့ရန်အတွက်နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ဖို့လိုတယ်။မဟုတ်ဘူးဆိုရင်ကျမတို့ကကိုလန်းကိုလျှောက်တဲ့လူတွေပဲဖြစ်နေမှာဘယ်တော့မှခရစ်တော် ਨੇ တူလာမှာမဟုတ်ဘူး။ဒီထဲမှာခရစ်တော်ဘယ်သူလဲဆိုတော့ဖော်ပြထားတယ်။ခရစ်တော်ကိုကျမတို့ကအပြင်မှာမျက်စိနဲ့တော့မမြင်ရအောင်ဒါပေမဲ့ဒီအထဲမှာခရစ်တော်ကဘယ်သူလဲဆိုတော့မြင်ရအောင်ခရစ်တော်ရဲ့စိတ်တဘောကဘာလဲဆိုတော့မြင်ရအောင်ခရစ်တော်ရဲ့အလိုတော်ကဘာလဲဆိုတော့မြင်ရအောင်ခရစ်တော်ဘာတွေလုပ်ခဲ့လဲဆိုတော့မြင်ရအောင်သင်ကျမ်းစာတစ်ခါမှဖတ်ပဲနဲ့ငါ့ကောင်ကခရစ်တော် ਨੇ တူတယ်လို့လာမပြောပါနဲ့သင်ပြောရင်ခရစ်တော်ကဘယ်သူ့ကိုပြောရဟိုဘက်လမ်းထိပ်ကလူလားကျမ်းစာမဖတ်ဘဲနဲ့သင်ခရစ်တော်သိတယ်လို့လာမပြောပါနဲ့မဖြစ်နိုင်ဘူးမိတ်ဆွေ။နှုတ်ကပတ်တော်သင်ဖတ်တယ်ဆိုတော့သင်ဟာတဖြည်းဖြည်းခရစ်တော် ਨੇ တူလာတယ်။နောက်ပြီးတော့နှုတ်ကပတ်တော်ကကျမတို့ရဲ့စိတ်နှလုံးကိုအသက်ပြုပြင်ပေးတာဖြစ်တယ်။ယောမခန်းကြီးဆက်နှစ်အငယ်နှစ်မှာပြောတယ်။စိတ်နှလုံးကိုအသက်ပြုပြင်ရမယ်။ပြုပြင်ခြင်းခံရတဲ့စိတ်နှလုံးအဲ့ဒါခရစ်တော်ရဲ့စိတ်နှလုံးဖြစ်တယ်။ခရစ်တော်မြေကြီးမှာကြီးမားတဲ့အမှုတွေကိုပြုခဲ့။ဘာကြောင့်မလို့လဲ။သူ့ရဲ့စိတ်နှလုံးကကောင်းစားလို့ဖြစ်တယ်။စိတ်နှလုံးကောင်းစားတဲ့လူကပဲအရာရာမှာကောင်းစားတယ်။အာမင်။ခရစ်တော်ပြုခဲ့တဲ့အမှုတွေခရစ်တော်ကလုံနိုင်ဖို့ရန်အတွက်သူ့ရဲ့နှလုံးသားကကျမတို့လိုမျိုးနှလုံးသားမျိုးမဟုတ်ဘူး။သူ့ရဲ့နှလုံးသားကကောင်းစားတဲ့နှလုံးသား။
ဖယားစင်းနေလာတဲ့နှလုံးသားဖြစ်တယ်။ဒါမျိုးကျမတို့ကလည်းအဲ့နှလုံးသားမျိုးပိုင်ဆိုင်စေချင်တယ်။ကျမတို့စိတ်နှလုံးဘာအဖြစ်အသိပြင်းပြင်းချင်းခံရတယ်။နှုတ်ကပတ်တော်အဖြစ်အသိပြင်းပြင်းချင်းခံရမယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။နှုတ်ကပတ်တော်ကျမတို့ဖတ်လေလေ။ဖယားသခင်သဘောကျမတို့သဘောပေါက်လေလေ။ကျမတို့ရဲ့စိတ်နှလုံးဟာ renew ပြန်ဖြစ်လာ။ renew your mind.Renew your mind with the word of God. ဖယားရဲ့နှုတ်ကပတ်တော်အဖြစ်သင်စိတ်နှလုံးကိုအသက်ပြုပြင်ဖို့ရန်အတွက်ဖြစ်တယ်။ဖယားသခင်နှုတ်ကပတ်တော်ကဖယားသခင်ရဲ့ပညာဖြစ်တယ်။တိမောသေဩဝါဒစာဒုတိယဆောင်ခန်းကြီး3ငယ်55ဆက်ခွန်မှာယေရှုခရစ်ကိုယုံကြည်ခြင်းအပြင်ကယ်တင်ခြင်းအလို့ငါပညာကိုပေးနိုင်သောဓမ္မကျမ်းစာကိုငယ်ရွယ်သောအရွယ်မှစ၍လေ့ကျက်သည်ကို၎င်းသိမှတ်သည်နှင့်အထက်ကတင်၍နှလုံးသွင်းမိသောအယူဝါဒ၌တည်နေကြလော့နှုတ်ကပတ်တော်ကိုငယ်ငယ်ရွယ်ရွယ်ကလေးကနေလေ့ကျက်ပြီးတော့တင်ယူပါပြောထားတယ်ထိုကျမ်းစာရှိသမျှသည်ဖယားခင်မှုတ်သွင်းတော်မူသောမြတ်သောအာဖြင့်ဖြစ်၍ဖယားခင်လူသည်စုံလင်သောသူကောင်းသောအမှုအမျိုးမျိုးတို့ကိုပြုစုခြင်းအလုံးကပြင်ဆင်သောသူဖြစ်မည်အကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောင့်မတ်စွာပြုပြင်ခြင်းတရားကိုတွင်တင်ခြင်းကျေးဇူးများကိုပြုတတ်၏အာမင်ဖခင်သခင်နှုတ်ကပတ်တော်ကဘာပေးမယ်တဲ့လဲကျမတို့ကိုစုံလင်တဲ့သူဖြစ်စေမယ်ကောင်းတဲ့အမှုအမျိုးမျိုးမှာကျင်လည်တဲ့သူဖြစ်စေမယ်အပြစ်ကိုဖော်ပြမယ်ဖြောင့်မတ်စွာတွင်တင်ပေးမယ်ဒီနေ့ဒီအရာတွေကိုလုပ်ပေးမှာနှုတ်ကပတ်တော်ဖြစ်တယ်ဒီနေ့တင်တွင်တင်မဲ့သူမရှိဘူးလားဒီနှုတ်ကပတ်တော်တွင်တင်ပေးနိုင်တာဖြစ်တယ်တံပေတော့မှလမ်းမမနိုင်နှုတ်ကပတ်တော်ကတင့်ချေရှိမှမိကွက်ဖြစ်ပြီးတင်သွားမယ်လမ်းကိုတင့်ကိုပြပေးမှဖြစ်တယ်။ဟာလေလုယာ။ဖယားကပညာဖယားကကြီးမြတ်တဲ့ပညာကိုဒီနှုတ်ကပတ်တော်ကနေသင်ဟာရရှိမယ်။နောက်ပြီးတော့နှုတ်ကပတ်တော်ကကျမတို့ကိုအခွင့်အာဏာပေးတယ်။ယေရှုခရစ်တော်ဟာနှုတ်ကပတ်တော်တည်ခြင်းကြောင့်မလို့အခွင့်အာဏာရှိတယ်။နတ်ဆိုးတွေကိုသူမောင်းထုတ်တဲ့အခါနတ်ဆိုးတွေကထွက်ရတယ်။ဘာကြောင့်မလို့လဲ။ယေရှုဘသူလဲဆိုတာကိုယေရှုတည်တဲ့အတွက်ကြောင့်ယေရှုဘေးကလာလေဘသူရဲ့ခွင့်အာဏာအပြင်လာလေယေရှုတည်တဲ့အတွက်နတ်ဆိုးတွေကယေရှုကို deceive လုပ်လို့မရလိမ်ညာလို့မရလှည့်ပြလို့မရ hallelujah အဲ့ဒါမှမိတ်ဆွေကျမအားပေးခြင်းနဲ့နှုတ်ကပတ်တော်ကိုတန်ဖိုးထားတာမလျှော့ပါနဲ့နှုတ်ကပတ်တော်ကိုဖတ်ရှုခြင်းမလျှော့ပါနဲ့ဆုတောင်းခြင်းကိုတန်ဖိုးထားတာမလျော့ပါနဲ့ဆုတောင်းခြင်းကိုမလျှော့ပါနဲ့ဒီနှစ်ခုဟာဖခင်တခင်ရဲ့နိုင်ငံတော်ထဲမှာအခြေခံကြတဲ့အုံမြင့်နှစ်ခုဖြစ်တယ်။သင်ဒီအရာကိုရှော့ပြီးတော့ကျန်လာတွေကိုသင်တိုးပြီးလုပ်လို့မရဘူးဖြစ်တယ်။ဒီနှစ်ခုတမန်တော်တွေဆုံးဖြတ်တယ်လို့ပဲ။ငါတို့ဟာဆူတောင်းခြင်းနှုတ်ကပတ်တော်ဝင်ငှခြင်းမှာငါတို့မရော။ငါတို့ဒီအရာငါတို့ဆက်လက်ပြီးတော့တန်ဖိုးထားမယ်။ဒီနှစ်ခုကြောင့်မို့လို့အသင်းတော်ဟာကြီးထွားလာတယ်။အသင်းတော်ဟာတိုးပွားလာတယ်။သင်တော်တိုးပွားလာတဲ့အခါမှာဒီနှစ်ခုပြန်ဖယ်လိုက်မယ်ဆိုရင်ငါတို့ကမိုက်မဲတဲ့လူဖြစ်သွားလိမ့်မယ်။ဒီနှစ်ခုငါတို့ဆက်ပြီးတော့စ조사အထုံးနေမယ်။ယုံကြည်သူတွေတဲ့အောင်မြင်လာတာနှုတ်ကပတ်တော်ကြောင့်ဖြစ်တယ်။အဲ့ဒီနှုတ်ကပတ်တော်သင်ပွားနေဖယ်ဖို့မစဉ်းစားပါနဲ့။သင်အောင်မြင်လာတာဆုတောင်းခြင်းကြောင့်ဖြစ်တယ်။အဲ့ဒီဆုတောင်းခြင်းအချိန်ကိုလျှော့ဖို့ရန်တော့မစဉ်းစားပါနဲ့။အဲ့လိုလို့ရင်တော့မိုက်မဲတဲ့သူကသင်မဲဖြစ်တယ်။ဒီဖယားတခင်ကအဲ့ဒီနှစ်ခုစလုံးကိုဆက်ပြီးတော့အားကြီးစွာနဲ့ကျမတို့ဘဝမှာတည်ဆောက်စေချင်တယ်။ဒီ2023မှာပြန်လည်ပြီးတော့တဲ့အားနေနေဒီနှစ်ခုတည်းမှာတဲ့အားနေနေဆိုပြန်လဲပြီးတော့ဖခင်နဲ့အချိန်ယူဖို့ရန်တို့အားပေးခြင်းနဲ့ hallelujah hallelujah ဆုတောင်းခြင်းနဲ့မှာအမြဲတမ်းအားကြီးပါဆုတောင်းခြင်းနဲ့အားကြီးလာလို့ရှင်တင်းရဲ့တတမီးတွေမှာနေတဲ့သူလို့ဖြစ်လာလိမ့်မယ်ဖခင်ရဲ့ဘုန်းနဲ့ကျင်းဝတ်ခြင်းတန်ဟာခံရလိမ့်မယ်ကျွန်မပြောမယ်ဖခင်ရှခိုင်းနာဘုန်းတော်တွေမှာတင်းနေတယ်ဆိုရင်သူများတွေအခြားသောအရက်မှာတထောင်စူးစားရတဲ့အရာတင်းဖခင်မျက်မှောက်တော်တွေမှာတစ်စက္ကန့်အတွင်းမှာဖြစ်လာနိုင်တယ် hallelujah hallelujahဒီပညာရှိရအောင်အာမင်ကောင်းသောအရာတွေကိုမိမိအဖို့ကိုရွေးယူတတ်တဲ့သူတွေဖြစ်ရအောင်အာမင်ကျွန်မဆုတောင်းပေးခြင်းနဲ့